သာသနာတော်နှစ်2549ခုနှစ်ခေါ်တဲ့တက္ကရာ1365ခုနှစ်ကုတုဟိမနဆောင်းဥတုဆောင်းတွင်ကာလရတုလာကံလည်းရဲ့2003ခုနှစ်ခန္ဓာတိုင်းဒီဇင်ဘာလ24ရက်နေ့ညပင်ရန်ကုန်တိုင်းအလုံးမြို့နယ်အလုံးသစ်တော်လံသောတနာရမပရိယတ်ဒီစာလင်တိုင်းကြီးအတွင်ဓမ္မယုံတော်မြတ်ကြီးအတွင်လည်းချင်းချင်းပြန်မပြုလုပ်ခတ်တော်ကျေးဇူးတော်ရှင်သောတနာရမပရိယတ်ဒီစာသင်တိုင်းဆရာတော်ဘုရားကြီးဤဘုနောပတံပဒဣခာပြကုသိုလ်မင်္ဂလာပြုပွဲနှင့်အကျိုးတရားဝဲအားဖြင့်ချင်းချင်းပြန်မပြုလုပ်ခတ်တော်ဓမ္မဒါနတရားအလူအမတ္တဒါနအမြင့်နိဗ္ဗာန်အလူဝဲကြည့်နိုင်တတရားမြောက်မြတ်တတရားမြောက်မြတ်အဖြစ်ခေါ်ကြအပ်တော်တရားကိုချစ်ခင်တရားကိုလက်သက်တရားနဲ့မွေ့လျော်တရားနဲ့ယုံတရားကိုမြတ်လို့တရားကိုတန်ဖိုးထားလေရှိကြကုန်တော်သူတော်ကောင်းအပေါင်းတို့အတွက်ခေါ်ကြအပ်တော်ဣတိကသုံးပုံတို့တွင်သုတ္တန္တပိဋကနိကေ၅ရပ်တို့တွင်အင်္ဂုတ္တရနိကေပိဋကနိကပထမပဏ္ဏာသမုံနရာဇဝဲ့၌လာသောသပ္ပုရိသသုတ္တံကိုတန်စာရှင်ဟောကြားအပ်သောရှိရာပိမဝေးစီလေတရားတော်သည်ဒီကိသာတ္တံကံတယံတိဒွေသတ္တသောနဝေကံသာရူပိဂောတိလူခိကံမိပဏ္ဏာတိဟိယေနမိဒီကိသာတ္တံကံတယံတိဒွေသတ္တသောနဝေကံသာရူပိဂောတိလူခိကံမိပဏ္ဏာတိဟိယေနမိဒီအံတိရှိဝိနိတုနတ်လူဇမဒီမန္တလေးသရံတံကနခန္တပရိဝါရီတံသတ္တမံတိတလောဘသဇနတံတံဗနန္တကံမေဟံသကုကရံပုစီဗုဒ္ဓဘုံနေတုမန္တလံအင်္ဂနခန္တပရိဝါရီတံအရိယရှိပြတိအရိယရှိပါတိသာသောကဒီဟုသောနခတ်သာယံခြေတကံတို့ဝံကံပတ်ထံယံလေယံအပ္ပံပိထသောဗန္ဓမတိကလောဘံသဇနတံတာပနန္တကံဓမ္မခန္ဓာပေါင်းငါးဆယ်သောင်းဒီတောင်အေးမြထံဒီသောတရားအယောင်တို့ဖြင့်ညာမြောင်လစွာတတ္တဝါတို့ဤဆက်တပြန်ဤလောင်းဒီဤကိုအပြီးအင်းသိက္ခာလေဉိမ့်သက်တော်မူနိုင်ပါပိထသောမင်းများသကုကလံလေးရသက်သာနည်းနည်းစွာကိုကောင်းစွာပြောရှုဉာဏ်ပညာသကုကိုလည်းပြုတော်မူတတ်ပါပေသတော်ဒီမန္တလေးလေးကြီးတိုင်တုံအဝန်းတွင်မှအလတ်ချင်းကျဲလမ်းသုံးတွင်တိုင်းသရံသရံတံမြင့်ဝန်ထိုင်ရာဘောဓိခါကိုလက်ရာယထာကြွတော်နှဲ့လည်းလည်းလက်လည်းတော်မူတတ်ပါပေသတော်ဘုဒ္ဓပုံနေဓုမန္တလံသစ္စာနိဗ္ဗာန်တရားသိရင်ဘုရားရှင်ခုရောင်ပြူပါထုံးလာပြည့်ဝန်းကိုသစ္စာနိဗ္ဗာန်တရားသိရင်ဘုရားရှင်ခုရောင်ပြူပါထုံးလာပြည့်ဝန်းကဲ့သို့သောဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဟံကုရောသူမြတ်လူနေနဲ့သူကြည်နဲ့ရံမြောတရားဟောမြတ်ဘုရားတပည့်တော်သည်မယံကုရောသူမြတ်လူနေနဲ့တို့ကြည်နဲ့ဉာဏ်မျိုးတရားပေါ်တရားလံကြမဲ့ဉာဏ်တိတော်တို့သည်နမိနမမမနိုင်ရှင်သာဂုံများစွာကိုတတ္တာဤသူစိတ်မှမြူတယံကြည်လူဝံသာရှေခိုးတတော်ကြပါကုန်၏အရှင်ဖျားဤမိလာဗုဒ္ဓပဏာမိလာဤတို့ဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပဏာမအစီတနာကြောင်းမိမအောင်သေးခင်အောင်သေးခြင်းအောင်မြင်မျိုးတရားဟောမြင့်ဘုရားတိတော်အား။သောအမတ်တံမအောင်သေးခင်အောင်သေးခြင်း
အောင်မြင်မျိုးတရားဟောတရားနာကြမဲ့တရားဤတော်တို့အားတရားမင်္ဂလံတွင်ပန်းတန်ရမန်အပေါင်းအောင်ရောက်အောင်ရောက်အောင်မင်္ဂလာသည်အထုဘဝသူမြေကြီးလက်ခံမလွဲလတ်တို့ဆက်ဆက်မတွေ့အမှန်မြင်ဖြစ်ပါစေသတည်းအနံကငကူကမကောင်းရတဲ့ခေအနံဝင်နေဆိုတော့ဘာတန်းမင်းကိုမသိတော့ဆရာဝက်လာပြီးတဲ့သူကလည်းအတင်းတင်းလို့လာဟောတာမဟုတ်ရင်ဟောခြင်းတော့မဟုတ်ပါဘူးဟောခြင်းတော့ဟောတယ်အတင်းတင်းကတော့အော်ပါမိုက်တယ်ဟောခြင်းတော့ဟောတာပါတရားပွဲတိုင်းတရားပွဲတိုင်းမှာမဟုတ်ခြင်းတွေဟောတဲ့တရားဆိုတာမရှိအကြေလို့ဆိုဒီလောက်ကြီးကြီးမြင့်မြတ်တဲ့ဓမ္မဌာနတရားအလူလူကြီးရှိဆုံးလူရတာပုဂ္ဂိုလ်ရှိဆုံးခေါ်ရတာရှင်ကနာနာမနာနာသိကံတော့မပြဘူးသိကံပြရင်တော့ပြောမှာပေါ့ရှင်ပြတရားမဟုတ်နေတော့လည်ရင်းကမရဘူးဒါအတန်အိုးပါဖြစ်လို့လည်ရင်းပါဖြစ်လို့တော့လူဖြစ်ဖြစ်မဖြစ်ဖြစ်ပေါ့လေဘဂုတိတော်ဘိခဝေကုလေဇာယမန္တောဘဟုနောသနတအဋ္ဌာယဟိတယဒုက္ခယဟောတိအိဇအိမအမျိုးတစ်ခုမှတစ်စုမှပပုရိသတယောက်ပေါ်မယ်ရှင်ပပုရိသဆိုတာဘယ်သူလဲသူတော်ကောင်းသူတော်ကောင်းသူတော်ကောင်းပေါ်မယ်ဆိုရင်ကုလေအမျိုးအိအမျိုးတစ်စုလိုက်ပပုရိသသူတော်ကောင်းဒီဇာယမနောပွင့်ထွန်းပေါ်ပေါက်သည်ရှိသောဘခုနောဇနတလူအလုံးအတွက်အထာယာရှိတာယဒုက္ခယဟောတိအကျိုးရှိသည်ဈီဝါဖြစ်သည်ချမ်းသာကြလေကုန်၏သူတော်ကောင်းသူတော်ကောင်းလည်းပြောကြပါစို့မတူတော်မပြောနဲ့တဲ့မတူတော်ဆိုရင်အပြန်ပေါ့သူတော်ကောင်းတယောက်ဒီအိမ်မှာရှင်ဒီအိမ်ကလူတွေအကုန်လုံးအကျိုးရှိတယ်၊စီဝါဖြစ်တယ်၊ချမ်းသာတယ်။ဘယ်သူကကွန်ပျူတာစီပေးလိုက်တယ်လို့သမီးငံလည်းမပါဘူး။ကျန်ဖြစ်တာလည်းမသိပါဘူး။ကြိုးပြတာလေ။ဟုတ်လား။ဒီစာပြလို့ဒီတရားဟောရတော့တာ။တအားကြည့်ဆိုင်ရတယ်။ဟိုတနေ့ကအကြောင်းမှကလေးတရားစခန်းမှာမိဘတွေလာကြတယ်မရောက်ဘူးလို့လေ။သမီးကိုလူကြုံနဲ့ထည့်ပေးလိုက်တယ်တရားသခန်းကောင်းလို့သူ့ပြစ်လိုက်တယ်အမေလုံးတဲ့လူသူနဲ့တော့အဖေကထဝေးဝေးရှောင်းနေတယ်အဖေလုံးတဲ့လူကလောကကမှာလာချက်တယ်စိုက်တဲ့နာမည်ရေးတယ်ရေးခဲ့တော့မိမယားနာမည်ပဲရေးတယ်သမီးနာမည်ငုတ်တုတ်ကြီးထားမရေးဘူးကသာသမီးတွေကိုမိဘတွေကလူရမဝင်သေးခြင်းမလားဝင်သေးခြင်းအနကလူရသွင်းတယ်တခါမှမသွင်းဘူးဒီမှာသမီးနာမည်ထည့်တော့ဘယ်တော့ကြော်လိုက်ရတော့တိုင်းသူတို့နာမည်ကြတော့ထည့်တယ်လင်းမယားမကွဲတဲ့အကြောင်းသိမှာညတော်မကအလူခံတယ်မပေးတဲ့အကြောင်းသိအောင်ထည့်တာတိုင်းသမီးနာမည်ကြတော့မထည့်ဘူးခင်မောင်ဆွေတို့မိလာတို့နှစ်ယောက်ထည့်ပြောတာမဟုတ်ဘူးမိဘတိုင်းကိုပြောနေတာဒါသမီးတွေကိုဘာလုပ်စီခြင်းနဲ့လူရဝင်ခြင်းနဲ့ဆိုဘာလို့ရမှာလဲလူရတွင်းပေါ်ဟုတ်လားသူတို့လင်မယားနာမည်ပဲပါတယ်သမီးနာမည်မပါဘူးခူလိုက်တယ်ဓာတ်ပုရိသောသူတော်ကောင်းပုဂ္ဂိုလ်ကုလေအိမ်တိမ်မှာရောက်ရင်တိမ်လုံးကစိတ်ချမ်းသာပြီးကိုချမ်းသာပြီးအကျိုးရှိပြီးစီးပွားဖြစ်ပြီးဒီစာရွက်ကြောင့်ဟောရတာဟုတ်လားမာတာပိတုနံအမိအဖတို့အတွက်အတ္တယာဟိတယာဒုက္ခယာခောတိသူတော်ကောင်းတယောက်အိမ်မှာရှိရင်မိမတွေအကျိုးရှိတယ်စီးပွားဖြစ်တယ်ချမ်းသာတယ်အဲ့ဒါသူတော်ကောင်းလေကိုမိမကြတော့အလိုလိုက်တယ်မိမကြအလိုမလိုက်ရင်သူတော်ကောင်းခြင်းမပါဘူးတခုတော့တောင်းပန်ရမယ်လို့ငါကိုကမှအပေါက်ဆိုးရတဲ့အဖြစ်မေတော်ကြီးမေတော်ပြန်ပြီးကြတယ်ကပို့အပေါက်ဆိုးနေတယ်တရားကိုတရားသားမှမလျှော့ဘူးဟုတ်လားမိမကြတော့ကြောက်ပြီးတော့မိမမကြောက်ရင်လည်းသူတော်ကောင်းမဟုတ်ဘူးဟုတ်လားဒီဘောကွက်ကိုသိပြီလား
မာဒာတိတုနံအတ္တယာဟိတယာဒုက္ခယာဟောတိတကယ်သူတော်ကောင်းဒီအိမ်မှာမိဘတွေကိုစိတ်ချမ်းသာကိုယ်ချမ်းသာအောင်ထားပြီးဟုတ်လားဗုဒ္ဓဒါရတံအတ္တယာဟိတယာဒုက္ခယာဟောတိသာသမီဒီအတွက်လည်းပဲစီးပွားချမ်းသာကိုယ်ချမ်းသာစိတ်ချမ်းသာစီးပွားအကျိုးရှိအောင်ထားပြီးသူတော်ကောင်းအခုတရားခေါ်နေတာနားကောင်းအောင်ခေါ်နေတာမဟုတ်ဘူးအမှန်ကန်လည်းမကောင်းဘူးအပေါက်ကလည်းဆိုးတယ်ကိုကိုကိုသူတော်ကောင်းဖြစ်မဖြစ်ကြည့်နေတယ်လို့ခေါ်တာဟုတ်လားမာတာပိတုနံဗုဒ္ဓဒါရတာဓာတကမ္မကရာပုရိသတာအိမ်မှာလက်တို့လက်ကောင်ခိုင်းနေတဲ့တပည့်တပန်းတွေအတွက်လေးလေးအထာယာဟိတာယာဒုက္ခာယာဟောဒီသူတော်ကောင်းဆိုရင်တပည့်တပန်းတွေအတွက်လက်တို့လက်ကောင်ခိုက်အိမ်မှာခိုက်နေတဲ့လူတွေအတွက်ချမ်းသာအောင်အကျိုးရှိအောင်ဇီဝဖြစ်အောင်လုပ်ပေးသည်ဟုတ်လားကိုပေဒံနဲ့ခင်ဗျားခေါ်တဲ့ခင်ဗျားခေါ်တဲ့ပေဒံနဲ့ကိုကိုကိုဘာလုပ်ရမလဲတိုင်းပြည်ရမှာမိဘဒီကိုရောသာသမီဒီကိုရောဇတိတပန်းလက်တို့လက်ကောင်တွေကိုရောဇတိတပန်းတွေကြတော့စိတ်ချမ်းသာအောင်သားလားအော်ငေါ့ပဲနေတာလားကောင်းတယ်ကောင်းတယ်အောင်တော့ဒီဖုန်းကြီးကတည်းကဟောပြီးသွားပြီသူပါဘူးဘယ်သူမှမသူပါဘူးခြေတစ်ပါးကလည်းဆူသွားလိုက်နောက်တစ်ပါးကလည်းကျောသွားလိုက်ဆိုတော့ဒီမျက်နှာမျိုးဖယ်ထားမှမသိဘူးဘယ်သူမှမသိဘူးစောင်းမဟောတော့မာတာပိတုနံအမိဖဒီအတွက်ကိုတာဝန်ချီကလားပြန်ကြည့်ဥဒ္ဒဒါရတံသာသမီဒီအတွက်ကိုတာဝန်ချီကလားပြန်ကြည့်ဒါတာကမ္မစရာပေါ်ရိတ္တံအိမ်မှာလက်တို့လက်တော့ခိုင်းနေတဲ့ဒါမှမဟုတ်လက်ကပြီးထားတဲ့လူတွေအပေါ်မှာကိုယ်တာဝန်ချေပလားပြန်ကြည့်မိဒ္ဓမေတ္တာနဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းကြီးသူငယ်သူမဟုမိတ်ဆွေတွေအပေါ်မှာတာဝန်ချေပလားပြန်ကြည့်အကျိုးရှိအောင်စီးပွားဖြစ်အောင်ချမ်းသာအောင်လုပ်ပေးရစေတချို့ကတအိမ်လုံးအတွက်ဘာမှမလုပ်ဘူးမိတ်ဆွေတွေအတွက်ကျတော့လက်ဖက်ရည်ကထုတ်တာပြောမနေနဲ့တော့ဟုတ်လားအခုကြည့်တရားပွဲလူနည်းမှဆိုလို့ညာမသိပါဘူးမုံငါကြွေးတာကျန်နေညာမကြွေးဘူးနဲ့ကိုညာမှကြွေးတာလေဩတိတ်ခါကြာတာလူချင်းချင်းရဲ့ကြတဲ့လူပါတဲ့ကိုရဲ့ကြမှာလားလို့မသိကိုရဲ့လူတော့ညာဝန်တာမယ်အောင်မေ့မနေနဲ့ကျင်းနဲ့မယ်အောင်မေ့မနေနဲ့မြောက်မယ်အောင်မေ့မနေနဲ့မမြောက်ဘူးမိပါသာတည်းတကြီးတပန်းမိတ်ဆွေတငယ်ချင်းပေါ်မှာတာဝန်ချီလားတမနာပရမနာနန္ဒံတမနာပရမနာအမိညာလေယဟန်ပုံနာတို့အတွေ့အတ္တယာဟိတယာဒုက္ခယာအကျိုးရှိဖို့စီးပွားဖြစ်ဖို့ချမ်းသာဖို့ကိုယ်တာဝန်ချီလားပြန်ကြည့်အဲ့လိုကြည့်ရင်သူတော်ကောင်းသူတော်ကောင်းဖြစ်နေကြည်သည်ဟုတ်လားအမှန်ကလေဒီမုံမင်းကဒီဧည့်သည်ကြီးနဲ့အစားလေဒီလိုတွေမုန်းကမကြွေးနဲ့လာမှာပဲမဟုတ်လားမနဲ့လမ်းမထွက်ပြီးတော့တန်ငါတို့တွေလောင်းကြည့်စမ်းကိုကျော်မောင်ကိုကျော်မောင်ဘုံကြီးပဲလူတာဘေးကဆုံးကနေလူလူမှမလူပါဘုရားရှင်ကိုတော်မြတ်ကြီးကမိန့်ထားတယ်မိန့်ထားတယ်အိမ်မှာဗာနေညာနေသာရင်နိုင်နေအိမ်ဘုံကြီးတွေဆုံးပင့်တက်တာတဲ့စာရင်တနည်းရောင်းမှတဆုံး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 ဆုံးလောင်တာကပူမြတ်တယ်ဟုတ်လားသင်ပြီးတာပြောတကားနားမထောင်နဲ့သင်ပြီးရမှာပဲဟုတ်လားလူတွေကခက်နေတာကဆုံးလောင်းတာတိတ်ဝါဒနာမပါဘူးအိမ်မှာဆုံးပစ်ကြတာပဲဝါဒနာပါနေတာအကျိုးကွာတယ်ဟုတ်လားအကျိုးမကွာဘူးလားကွာကွာပြီကွာပြီနားလေအောင်ပြောမယ်ပိဏစာရိကလူတင်ဆောင်နေတဲ့အရှင်မြတ်ကြီးကတော့ဘယ်အိမ်မှမကြက်ဘူးဘယ်အိမ်ကဆုံးစားပင်းလို့မှမလိုက်ဘူးသူတင်ဆောင်နေတဲ့အရှင်မြတ်တွေကြတော့ဆုံးကံကြွားတာ။ဒါကိုနားလည်အောင်ပြောလို့ရှိရင်လေ၊ဆက်နားလည်အောင်ပြောရင်အိမ်မှာပင့်တတ်တဲ့ဆုံးနေကြောင်းမို့တန်ငါတွေအသက်ရှင်နေတာလား၊လောင်းတဲ့ဆုံးကြောင်းအသက်ရှင်တာလား။လောင်းတဲ့ဆုံးကနေတိုင်းလောင်းတဲ့အိမ်ကတဲ့ဆုံးကတစ်နှစ်မှတစ်ခါမွေးနေပြီ။သူတို့ဆုံးတာစောင့်စားရရင်ငတ်ပြီးအကြပြီ။ဟုတ်လား။ရသင်ကိုယ်တော်မြတ်ကြီးရဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့ဟောခဲ့တဲ့ညာသူတို့ပြောတဲ့နေစ္စပတ်နေစ္စပတ်ဆိုတာနိဗ္ဗာန်အလူအမြင်ဆုံးလုံးတာဟာလူတဲ့လူလေအကျိုးကြီးတယ်အလူခံတဲ့ပုဂ္ဂိုလ်အတွက်လည်း
အကျိုးကြီးတယ်စားတာစားတာမင်းကစားကောင်းတယ်မဟုတ်လားစားတာလူကြီးလားဘုစိတ်ကြီးအောင်ပြောတာမဟုတ်ဘူးနားလေအောင်ပြောတာဟုတ်လားဘာလို့ကိုယ်နေမှာကျွေးတယ်မသိဘူးကျန်တဲ့ကိုကျန်တဲ့နေ့တွေကျွေးရင်တော့တပြည့်ဘုံကြီးတွေပြောချင်တော့ပြောမှာသမဏဗမဏနံယဟန်ပုံနာတို့အတွက်သာသနာအတွက်လို့ပြောလို့ရှိရင်သာသနာတော်မှာကြည်ကြံကြိုးကိုအားထုတ်နေတဲ့ရှင်နေယဟန်ဒီအတွက်နေ့စဉ်ဆုံးလောင်းစမ်းမှာဟုတ်လားနေ့စဉ်မလုပ်ရမှာလေဒီနေ့သိက္ခာထတ်တဲ့ပွဲရှင်ပြုတဲ့ပွဲဆရာတော်ဘုရားကြီးကိုသိက္ခာထတ်တာထားလိုက်ဒါဖြစ်မဟုတ်တော့ရှင်ပြုတဲ့ပွဲကျော်မှာရှင်ပြုတော့ရှင်လောင်းလဲအောင်မှာလားဘရဝဲလေးပါလေထဲအောင်မလားဆင်းရမှာပါဟုတ်တယ်မို့လားထဲမှာမို့လားအေးဟုတ်တယ်ကောင်းတယ်အဲ့ဒါမှနိဗ္ဗာန်မရောက်ဘဲအပေကြမှာအိုသူတော်ကောင်းကိုညံလေးနဲ့အာယုံပြုကြည့်လိုက်စမ်းပါအလူလူတော့မယ်ရှင်ပြုတော့မယ်ဆိုရင်ဖျားမိတ်မာဒီသားတော်ရာဟုလာကိုရှင်ပြုတာအရှင်သာရိပုတ္တကိုမိတ်နေသာရိပုတ္တတဲ့ရာဟုလာရှင်ပြုပြီးတဲ့ဆိုတော့ဘလို့ပြုတ်မှလည်းပြန်ဆိုခေါင်းကြီးခွာတဲ့သင်္ကန်းကိုဘေးခွာတဲ့ကတဏကုန်တိလာဘေးခွာတဲ့ဘွက်ဆိုပြီးရောဟုတ်လားရှင်ကောင်းလေးပါလေမလဲချင်မလဲချင်ဟာလဲအပေကြမှာပေါ်ပေါ်တန်တန်မတွက်ပါနဲ့ရှင်ပြုတ်ရင်ခေါင်းကြီးသင်္ကန်းကကတဏကုန်ပြီးဒါပဲဒီတုံးခုနဲ့ကိုရင်ဖြစ်တယ်အရှင်ပြန်ဒါဖြစ်လို့ရှင်ပြုတ်ရှင်လောင်းလဲတော့မရဘူးလားယဉ်ကျေးမှုနဲ့သာသနာနဲ့တခြားပြီဟုတ်လားရှင်ပြုတော့မယ်ဆိုရင်တချို့တချို့မိတဆိုးလေးတွေဖတ်တဆိုးလေးတွေဆင်းရဲမွေးတဲ့ကလေးတွေကရက်သေးရွာလေးကခယူဆိုင်အောင်တလခါလေးအဝတ်ကောင်းစားလာပြီးဝတ်ငင်းစီပြမှာတရွာလုံးကဝိုင်းပြီးတော့မောင်ရင်လောင်းဆိုကြည့်ပြီးအရင်ကဘယ်သူမှမကြည့်ဘူးကိုသားသမီးကိုဟုတ်လားငင်းစီကြရလေကိုယ်သားသမီးကိုသားသမီးကိုသူများအကြည့်ခံစေခြင်းလို့သားသမီးကလည်းရှိုးထုတ်ခြင်းလို့မြင်စည်းတာကိုကျွန်တော်ရွာမှာပဲမြင်းလေးတွေအများကြီးရှိတဲ့တကာကြီးရှင်ပြုတော့ပြီးကားကားတာရှင်ကောင်းကိုမြင်းနဲ့မလဲဘူးဗာနဲ့တဲ့တာဘာဖြစ်လို့ကြွားခြင်းလို့မြင်းကစီးနေကြသူသားမြင်းကစီးနေကြဟုတ်လားအိုးသူတော်ကောင်းကိုကြွားခြင်းလို့ကြွားကြတာအပေကြပြီးသာသနာမှာရှင်ပြုတာနဲ့လမ်းလမ်းမှမဆိုင်သဘောပေါက်လားခုပြောတာမရှိတဲ့လူတွေကဟန်ဆောင်ပြီးတော့ရှင်လောင်းတွေကြလေကုန်ဤဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သားတော်သုတ္တရဏမင်းကြီးရဲ့မြည်တော်ရှင်မင်းရဲ့သားရှင်လောင်းမြင်းကြီးတယ်လို့ပါပါဘူးသာလေဟုတ်လားရန်ကုန်ကလူတွေကမြင်းကြီးမှလားကားနဲ့သွားမှလားသွားသွားရွှေတကူမဟုတ်တဲ့ရုပ်ကစိုးသွားကြတော့ဘောဘမလုံးနဲ့တစ်နေမှာဘာကောင်းကြီးရှိမှမသိဘူးနဲ့ဘောကကြတော့တယ်မမြင်ရသေးနဲ့ရမ်းတုံနေကြတာလေပြောရတဲ့နော်ရှင်ပြုတဲ့နေရာမှာတကယ်သာသနာနဲ့ကျုံတော့ဆရာကောင်းတမန်ကောင်းတွေကိုမိခွင့်ရှိတယ်ဘာလို့ရှင်လောင်းတဲ့မှာလဲကြွားတယ်လို့လဲရင်မပြောလို့မိတဆိုးသားတွေလဲတာဖာတဆိုးသားတွေလဲတာဆင်းရဲလို့တရားလုံးကအနေခံရတဲ့လူတွေလဲတာကြွားခြင်းတဲ့လူတွေလဲတာဟုတ်လားဒါအစမ်းခေါ်ရတယ်မန်းလေးတည်းရှင်ပြုတစ်ခု29ရင်းနဲ့ကြွားခေါ်ပါမယ်ဒီတိုင်းခေါ်မှာပဲတရားမှမလျှော်ဘူးကြွားတယ်မှာကြွားမျက်နှာဖုံးအရက်ထဲမှာအရက်ထဲမှာမျက်နှာဖုံးလူလီသေးမရှိအောင်သုံးနိုင်ပြီးဆုံးနိုင်ပြီးပြည့်စုံပြီးအလူဝဲဤချင်းနိုင်တယ်ရှင်းပါပြီးရှင်စည်းပြီးတော့မြင်းညာကလီကုန်ကြီးရှင်နေရောမြင်းနေရောနဲ့ရှင်လုံးပြည့်ပြီးခီးတဲ့အကုန်ထုတ်ကြွားတာဟေးမောင်ရလုံးဆိုတာနော်ကိုယ်မျိုးဝတ်ခဲ့ပြူးဆိုင်ရတယ်ဟုတ်လားပြောမပြပြောမပြောနိုင်ဘူးလေတချို့ဖြစ်တတ်တယ်ဒီကိုရင်ဝတ်ခံနေတခုခုခံအရှင်းမပြေတာတွေဖြစ်တတ်တယ်မို့လားဘာလို့ဖြစ်ရမှာကိုပြောတတ်မှာကိုကိုရင်ဝတ်မယ်လို့ခုကလေးကကိုဆောင်နဲ့တည်ပြီးအိမ်ဆောင်နဲ့တည်ပြီးဘုံမစိုးရုပ်ကစိုးတည်ပြီးသတုမဟာတိသံဝရိနာညာမှာတုတ်တိတာမိမနာရတိပရဏိမိတဝတ္တဝရီနတ်တိ6ဓမ္မ20နတ်ဓမ္မတွေအကုန်ပြီးပြီဒီကိုရင်ကိုနတ်ဓမ္မတွေကဆောက်ဆောက်ပြီးသားကိုရင်လောင်းကိုကိုရင်မဖြစ်ခင်တဲ့ကဆောက်ဆောက်တာဘုရားဟောဟုတ်လားအဲ့ဒါနားမလည်တော့ဘူးဟေးလေကိုရင်တယောက်ဖြစ်မလွတ်နဲ့ကိုရင်လောင်းဟဲ့ဒီတိုင်းမလုံးနဲ့
အပြောမရဘူးတော့ကြဖန်ဆားတာတွေပါလေဒုက္ခကရောဝိသေးပါလေလို့ဟုတ်လောသားကြောင့်ကြွားခြင်းလို့စင်လုံးနဲ့လို့ဒေါသကြောင့်မမြင်ရတာတွေကိုကြောက်ပြီးတော့ကရောဝဲထိုးကြလေကုန်ဤချင်းလားချင်းလည်းလောက်ကြမှာပါပဲဘလောက်ခေါ်ခေါ်ဘိုးဘုံမလုံးနေဒါကြောင့်ဘုကရောဝဲထိုးတာအပေကြတယ်လို့ပြောတာကြောက်လို့ထိုးတာခရားတော့မယုံတရားတော့မယုံတန်ခါတော့မယုံခရားရှင်ကိုယ်တော်မြတ်ကြီးခိုင်းတဲ့အတိုင်းသာသနာတော်အတွင်းမှာရှင်ပြုတဲ့မောင်ရင်လောင်းရှင်ပြုတဲ့မောင်ရင်လောင်းကိုလက်ဂျမာဒီအားလုံးကစောင့်ရှောက်ပြီးဘာအန္တရာယ်မှမရှိဟုတ်လားကတော်ပွဲသွားထိုးမှဘာကတော်ပွဲကြိုက်တဲ့ပိဋ္ဌာတရေတွေကအဲ့ဒီကြမှာဘုရုဒုက္ခလုံးလုံးမှာဘောမလုံးနဲ့တော့ဦးရှင်တို့လေကိုယ်ကလည်းမမြင်လို့ပြင်းမြင်လိုက်ရှင်ကအဲ့ဒီမဲမဲအကောင်တွေပတ်ချတယ်ရှုပ်နေတာဟောဘောတဏ္ဍမလုံးနဲ့ပြောချင်တာကလောဘကြောင့်လဲကြွားချင်လို့ရှင်လုံးတဲ့ဒေါသကြောင့်လဲကြောက်ပြီးတော့ဘာထိုးတာကရောပဲထိုးတော့ကရောပဲလေးဒီတိုင်းထိုးမှလားဟိုရွှေတကုံဘေးကအင်္ဂါတောင်းကပြစ်ပင်သွားပြားမှာလားဟမ်လေတော့ကလေ့လာရတဲ့လူတွေတပုံကြီးဘုဘမလုံးနဲ့တော့တအားကြောက်ရကောင်းနေဘုတရားဟောမှလားထူပါမှာလားထူပါဘူးဘာလို့ထူပါမောမောနေဒီလူတွေပြောနေရတဲ့လူတွေမှမဟုတ်တာကိုဘောဘတန်တန်မတွဲနဲ့တော့အခုအားလုံးသဘောပေါက်လားမသိဘူးလောဘအခြေခံလို့ကြွားရှင်မောင်းလက်ရနေဆုံးပြီဒေါသအခြေခံလို့ကြောက်ခိုးဟာအာကိုဒီဟာအာကိုဘိုးဘိုးကြီးပြဘိုးဘိုးလေးပြဘိုးဘိုးပြီးစီကွေးပြအကုန်ပြကြနေကုန်ပြီဟုတ်လားအဲ့ဒါဘာလို့လဲကြောက်လို့ကိုကရှိကမဟုတ်တာလုပ်တာနဲ့ကိုသားသမီးတွေအစွဲပြီးစွဲသွားပြေကုန်ဤရှင်လောင်းရှင်မပြုတ်နိုင်ကိုရင်မဝတ်နိုင်ရှင်လောင်းမလဲနိုင်လို့ကိုရင်ပြေးမဝတ်ရတဲ့သားသမီးတွေမြန်မာနိုင်ငံမှာတပုံကြီးအဲ့ဒီဒီကိုမကျွေးမွေးနိုင်လို့ကိုရင်မဝတ်ရတဲ့လူတွေတပုံကြီးအဲ့ဒီရင်ပြေးမှုဆိုတာဒီကနောက်ဆက်တော့ကိုသာသနာပြက်နေပါသည်တော်ရတော်ရဒီမှာတပုံကြီးကိုရင်မလုံးဝမပြေဆိုမကျွေးနိုင်လို့ဒီကိုရင်ကတော့ဘာကျွေးကြရလို့တော့ငါကဲဝတ်ပြီးမယ်ဝတ်ချင်တယ်ဦးရှင်တို့ကြောင့်မဦးရှင်တို့ရှိရှိမရှိရှိပြောထားပြီးသားကြံတဲ့တန်ခါလေးကိုရင်ဝတ်ချင်တယ်ကိုရင်ဝတ်ချင်တယ်ဆိုရင်အချိန်မရွေးလာခဲ့သင်္ကန်းပရိစ္ဆေကအရှင်နေဘာမှမလုပ်ဘူးကိုရင်ဆိုရင်ခေါင်းကြိတ်ပြီးမယ်သင်္ကန်းဝတ်ပြီးမယ်တရဏကုံဆောက်တည်ပြီးမယ်ပြီးတယ်ကိုရင်ဦးရှင်ဝတ်ချင်တယ်ဆိုရင်ဘာကျွေးမွေးမှမလုပ်ဘူးဦးရှင်တို့ကိုယ်တိုင်ငယ်ကလေးကငယ်ကလေးကဝတ်ချင်တာလက္ခဏာယဟန်ခံလိုက်တဲ့အသက်20ပြည့်လို့ကျွေးတာ5000ကုန်တယ်တော်ပြီယဟန်ခံနေတဲ့ကိုကုန်တယ်အဲ့ဒီကောင်က5000ဆိုတွေ့ကြည့်ပေါ့ဟုတ်လားသာသနာဘောင်ရောက်မှဓမ္မတုဒ္ဓတောင်ဆုံးကိုရောက်မှကိုရှင်တို့အခုသာသနာမှာယဟန်ပြုလာတဲ့ဓမ္မတုဒ္ဓဆရာတော်ဘုရားကြီးစီမှာလေဆုံးကိုမကျွေးရဘူးယဟန်ခံမှာရောက်တော့တဲ့ခေါင်းတုံတင်ရန်ကိုတိမ်တက်ပြီးတာပဲသာသနာမှာမဟုတ်တာတွေကဖြစ်နေတာဟုတ်လားအဲ့ဒီလက်လို့များကုလိုအကျိုးကြီးနဲ့မှတ်မတင်နဲ့ကုလိုရော့ပြီးကရောပွဲထိုးလို့များကုလိုအကျိုးကြီးနဲ့အောင်းမိတ်မနေနဲ့ကုလိုရော့ပြီးပုပ်ပုပ်မတွက်နဲ့ရေးကြည့်တယ်တော့ဒါရံကုန်မှမခေါ်ပြစ်သေးဘူးအတော်ပဲသူပင့်တာနဲ့ပင့်မုံကလည်းအသိမ့်လိုက်တာဘလောက်ကောင်းမဆိုကညာတိုက်တယ်လို့ကိုပင့်တယ်ရှိတော်ဘခုံနံပတိပစ္စဘောဂေတံဒီဝတံရခံတိဓမ္မဂုတ်တံရှိတော်တအိမ်လုံးအတွက်တမျိုးလုံးအတွက်တနိုင်ငံလုံးအတွက်အကျိုးစီးပွားကိုဆောင်နိုင်တဲ့လူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်သည်ဘခုံနံများစွာကုန်သောပုဂ္ဂိုလ်အပေါင်းတို့အားများစွာကုန်သောပုဂ္ဂိုလ်အပေါင်းတို့အတွက်ဘောဂေစီးပွားဥစ္စာအဆရှိတဲ့စားစရာတောက်စရာတွေကိုပတိပစ္စပတိပစ္စတိဖြစ်အောင်ပြုပေးနိုင်ပါ၏သူတို့ကောင်တယောက်ပေါ်လာလို့ရှိရင်လေမိသားစုအတွက်ရောအမျိုးအတွက်ရောနိုင်ငံအတွက်ရောကဘာအတွက်ရောအကျိုးရှိအောင်လုပ်မပေးနိုင်လားပေးနိုင်လားပေါ်ပေါ်တန်တန်မတွက်နဲ့ကိုသူတို့ကောင်ဖြစ်ချင်းရင်ကြွားချင်းအောင်ဘယ်တော့မှရှိတာဥမဆောင်နဲ့ကိုသူတို့ကောင်ဖြစ်ပြီးဆိုရင်ကြောက်အောင်လဲသူများကိုဥမဆောင်နဲ့ကတော်ပွဲထုတ်နေနဲ့ပြလဲဆိုတာကြောက်လို့ဟုတ်လားကရောပွဲထူတယ်နဲ့ပြလဲဆိုတာကြောက်လို့ရှင်လောင်းလေးတယ်ဆိုတာကကြွားချင်လို့မိမိတို့နိဗ္ဗာန်ရောက်ခြင်းတမဆိုရင်ကရောပွဲထူုံနဲ့တော့မရောက်
အပေကြုံမရှိရှင်လုံးတဲ့ယုံနေတော့မရောက်အပေကြုံမရှိဘူးဟိတောဘဟုနံပတိပစ္စဟိတောဘဟုနံပတိပစ္စဘောဂေတံဒီဝတံရခတိဓမ္မဂုတ်တံဟိတောသူတော်ကောင်းဖြစ်ပြီးတော့အကျိုးစီးပွားကိုဆောင်ရွက်တတ်တဲ့ပုဂ္ဂိုလ်သည်ဘဟုနံများစွာကုန်သောလူနဲ့ဓမ္မတတ္တဝါတို့အတွေ့ကိုအိုးကိုအိမ်ကိုရက်ကိုရွာကိုမြို့ကိုနိုင်ငံကိုကဘာအတွေ့ဘောဂေအတော့ဆောင်ပစ္စည်းဝတ္ထုအစုစုအကျိုးရှိတာဒီကိုပฏิပစ္စာပฏิပစ္စတိဖြစ်အောင်ကျင့်ပေးနိုင်ပါလိမ့်ဤတန်ထိုပုဂ္ဂိုလ်ကိုဇေဝတ္တနတ်အပေါင်းတို့သည်လည်းပဲရက်ခတိဆောင်ဆောင်ကြပါသည်ကုန်ဤသူတော်ကောင်းကိုနတ်ကောင်းပါလေတဲ့သူတော်ကောင်းကိုနတ်ကဆောင်ဆောင်ပါလေဟုတ်လားသူတော်ကောင်းကိုဘလို့သူတော်ကောင်းလေအကျိုးစီးပွားကိုဆောင်ရွက်တတ်တဲ့ပုဂ္ဂိုလ်အဖေအမေသားသမီးတပည့်တစ်ပါးအခိုင်အစေမိတ်ဆွေတငယ်ချင်းအပေါင်းအသင်းယဟန်တန်ကဒီအပေါ်ကိုအကျိုးရှိအောင်စီးပွားဖြစ်အောင်ချမ်းသာအောင်ဆောင်ရွက်ပေးတဲ့ပုဂ္ဂိုလ်ကိုနတ်တွေကဆောင်လျှောက်ချပြီးဘာလို့နတ်တွေကဆောင်လျှောက်တတ်လဲဆိုရင်ဓမ္မဂုတ်တံဓမ္မဂုတ်တော်အဲ့ဒီသူတော်ကောင်းဆုတ်တဲ့ပုဂ္ဂိုလ်ဒီတရားနဲ့ဆောင်ရှောက်တရားကလည်းဆောင်ရှောက်တာကိုခံရပြီ။ရာဂရာဆရာကြီးကတော့မခွင့်ပါဘူးဓမ္မဂုတ်တာကို။ဓမ္မဆိုတာတရားဂုတ်တာဆိုတာဆောင်ရှောက်တာ။သူတော်ကောင်းဖြစ်နိုင်ရင်တရားကိုလည်းပါဖြစ်လေဆောင်ရှောက်တယ်တရားကဆောင်ရှောက်တာကိုလည်းခံရတယ်။အဲ့ဒါလေးအရေးကြီးတာ။အိုးဉာဏ်နဲ့အာယုံပြုတရားနာနေတဲ့သူတော်ကောင်းတို့ကိုယ်ကသူတော်ကောင်းဖြစ်နေရင်ကိုမိဘတွေကိုဗာဒတ်တွေပေးမယ်ကိုကသူတော်ကောင်းဖြစ်နေရင်ညီကောင်တို့မှဆွေမျိုးသားချင်းတကြီးတမန်အပေါင်းအသင်ပရိသတ်တွေကိုဗာပေးမယ်ကိုရှိတာကိုပေးကြတာပါဟုတ်လားကိုရှိတာဦးဇင်းတို့လည်းတရားဟောပေးနေတယ်ဆိုတာဗာပေးတာလေကိုရှိတာကိုပေးရှိတာပေးခပေးမယ်မဝေးစီနဲ့ဘာနဲ့မဝေးစီလဲဟမ်နိဗ္ဗာန်နဲ့မဝေးဖို့တရားနဲ့မဝေးဖို့တချို့တချို့ကဘခုတ္တတွေပေးလိုက်ကြလေကုန်ပြီကိုရှိတာကိုပေးပြီသာသနာနဲ့မဆိုင်တဲ့ဘခုတ္တပေးရင်အဲ့ဒီဘခုတ္တတွေကမျက်စင်းမှခတ်တယ်လို့ကံကြကြလေကုန်ပြီဟုတ်လားအခုကတော်ဝဲလုံးရှင်ပြတော့မယ်ဆိုတိုင်နေရပြီလေတိုင်နေတော့ပြောကတော်ဝဲလေးတော့ထိုးဆိုကတော်ဝဲထိုးတာနဲ့ကိုမျက်စိပါဖြစ်သွားနိဗ္ဗာန်ကိုမြင်နိုင်တဲ့ဉာဏ်မျက်စိကြံ့ရလေကုန်ပြီ။ဟာရှင်လုံးလဲရှင်လုံးလဲဆိုအကြံဉာဏ်မပေးဘူးလားပေးလား။ပေးတယ်ကိုယ့်ချက်တော့ရိုက်ထိုးတာနဲ့တူတူပဲ။ကိုရှိတာကိုပေးကြလေကုန်ပြီ။ကိုရှိတာကိုပေးကြလေကုန်ပြီ။ကိုပေးတဲ့သေးသည်ခြေတော့ကန်းခြေတော့မျက်စိကန်းအောင်လဲပေးကြလေကုန်ပြီ။ခြေတော့ကျိုးအောင်လဲပေးကြလေကုန်ပြီ။တရားနာနေတဲ့သူတော်ကောင်းတို့ရက်သေးရွာထဲမှာလူတွေညှုပ်ပြီးတော့ဆရာကြီးလှုပ်ပြီးတော့ဘဟုတုတ္တတွေမပေးဘူးလားပေးလားနိဗ္ဗာန်ရောက်အောင်လားအကုန်ကန်းကောင်လားအကုန်ကန်းကောင်ပေးတာဟုတ်လားမရှိဘူးလားရှိလားသူတို့ကသူတို့ရက်ွက်ထဲမှာလူကြီးလူကောင်ပေါ့လောကလူကြီးလူကောင်ဟုတ်ရင်ဟုတ်မယ်သာသနာနဲ့တော့နားနားမှမဆိုင်ဘူးရှင်လုံးတဲ့အောင်ပြောပြတဲ့ပုဂ္ဂိုလ်ဒီဘယ်တော့မှနိဗ္ဗာန်မရတော့တော်ဝဲထူအောင်ပြောပြတဲ့ပုံကိုဒီဘယ်တော့မှနိဗ္ဗာန်မရတော့သူများမျက်စိကန်းအောင်ဖြီးခတ်တဲ့ပုံကိုဒီကိုမျက်စိကန်းနဲ့အကျိုးပေးတယ်လို့ကြားကြောက်ရရကောင်းတယ်နော်ဦးဇင်းတို့ကိုယ်တိုင်အလူတူခံရပါလေဒီဖိုးသားတို့အရွယ်ပါပဲဒီလင်းထက်တို့အရွယ်ပါပဲအိမ်မာနေညီကူမောင်နှမတွေအကုန်လုံးရှင်ပြလိုက်ကြတာဘယ်ဖြစ်ကပြတာလဲဆိုဦးဇင်းတို့ငယ်တုန်းကဆိုတွေ့ကြည့်ခြေကားတစ်စီး900အဲ့ဒီတော့ပတ်ဆံ3000ကျော်ကုန်နေကြပါလေရုပ်ရှင်ပါလေဗိသိက်ပါလေခိုင်းပါလေအမလီအလူလက်တာဘလောက်ဖြစ်သေးဆိုသူမျိုးလုံးနဲ့ဥစဉ်တော့အရကအရှိရအနောက်ရရှိတာဥစဉ်တော့ကအရှိရနေတာအရှိရကနေနေဆိုတော့အရှိရကအပြူလေးကသဘောကျတာပေါ့ဟောအနောက်ရကမဖိတော့မကောင်းဘူးဖိရပြန်ရောကဲအရှိရနဲ့အနောက်ရနဲ့ဖိလိုက်တော့မစီဘူးလားစီလားဘလောက်စီလဲဆိုပြဿနာပြတ်အောင်လို့စီရအဲ့တော့အရှိရကပဲကိုယ်အရမလို့ရှိကထားသွားရမလို့လို့အနောက်ရကပဲသူများအရမလို့ရှိကဦးစားပြီးသွားရမလို့လို့အလူနဲ့လက်ကန်ဒီကမှတတ်ကြတော့မလို့နာနာမမဆိုင်နိဗ္ဗာန်နဲ့ဟုတ်လား
ဒါတော့ရှိတာဆိုနှစ်ဦးတွဲပြီးတော့သွားခိုင်းလိုက်ညာဘေဘေးကအရှိရဘေဘေးဘေးကအနောက်ရအဲ့ဒီတည်းမှာဟိုဘက်ဒီဘက်ဂျူဆောင်ကြီးခွေကြတော့အဲ့ဒီလူတော်ကကျွေးလိုက်တာလည်းမပြောလဲတော့ခုနှစ်ရက်ခုနှစ်လီတွေ့ကြည့်လေးခြေကားတစ်သိန်းကူ900ခက်ကငွေ1,300ကုန်တယ်ဆိုတာဘယ်တော့အလူကြီးမလဲဆိုစိတ်ကြီးအောင်လို့ကြီးတယ်ယတနာတွေကလည်းစုံလိုက်တာဇက်ကလည်း2-3အမလေးရုပ်ရှင်ဒီရောအငိမ့်ဒီရောတော်တော်ကြည့်ရနော်ဘူးစီတာလားအကုသိုလ်စီတာလားလက်လေလက်လေဘယ်လိုလဲဘာလို့ထိုးပေါ်ဘောဘမလုံးနဲ့နော်ဘာလို့များလူတွေကလေမဟုတ်တာကိုအဟုတ်ထင်နေကြလည်းမသိမဟုတ်တာကိုအဟုတ်ထင်နေကြလည်းမသိဘူးဒီပေါ်ဒီဟောပြီးပြောပြီးတဲ့လူတွေကမဟုတ်လို့လားမသိဘူးဟောပြန်တော့လေနားမထောင်ပါဘူးမရပါဘူးတို့ကတော့ဝိသေကိုလုံအောင်မကောင်းပါနော်အဲ့ဒါ9မျက်လောက်ပြီးတော့ထည့်အောင်မှာပေါ့တမန်မရှိတဲ့9ပြက်ပြီးတော့ထည့်ပေါ့ဒီကအတန်ဆက်ဆက်လောက်တာတော့ကတော့ဝဲနေဟုတ်ကဲ့လားအော်ထားလို့မရှိတာနဲ့ဒီတော့ဘခုနံပတိပိစ္ဆဘောဂိသူတော်ကောင်းနေတာအများအကျိုးစီးပွားကိုဆောင်နိုင်ရပါပြီကုန်၏အဲ့ဒီပုဂ္ဂိုလ်တွေကအများအတွေ့အကျိုးစီးပွားတွေဆောင်သူတို့ကဘလို့နေတဲ့ဓမ္မဂုံတော်တရားကိုသူတို့ကစောင့်ရှောက်ပြီးတရားကလည်းသူတို့ကိုစောင့်ရှောက်ပြီးအဲ့ဒါမျိုးအရာသာရှိတာဟုတ်လားတရားကလည်းသူတို့ကိုဘာဖြစ်လဲစောင့်ရှောက်တယ်စောင့်ရှောက်မှာပေါ့သူကလည်းဘာဖြစ်လဲအိုးသူတော်ကောင်းတို့ကိုကသာတတိကိုချစ်လိုက်သမှတတိကကိုကိုချစ်ပြီးတတိကိုကိုကပွေဆက်ထားရင်တတိကလည်းကိုကိုဘာလုပ်ဒီပြန်ပြီးပွေဆက်ထားပြီးဟုတ်လားကိုကသူတော်ကောင်းတတ်လေးကိုပွေဆက်ထားရင်သူတော်ကောင်းတတ်လေးကလည်းကိုကိုပွေဆက်ထားပြီးဘဟုတုတံသီလဝတ္တဘဟုတုတံဘဟုတုတံသီလဝတုပပန္နံတော်ထိုးသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်ဒီဘဟုတုတံဘဟုတုတော်ဘဟုတုတကလည်းရှိရပါသည်သီလဝတ္တုပပံသောကိုသူတော်ကောင်းအလေးလေရှိရပါသည်သူတော်ကောင်းအကျင့်လေရှိရပါသည်ဘဟုတုတအရင်ပြောမယ်ဘဟုတုတသိဖို့အရင်ကြည့်လိုက်ကြည့်လားဒါနဲ့အလိုလိုမယ်ဆိုရင်ရှင်တော်လဲတင်တာမလဲတင်ဘူးလားလဲတင်တာပါဆိုလဲမလဲတင်တာကိုခေါ်ပြတာပဲကတော်ဝဲမထိုးတင်တာကိုခေါ်ပြတာပဲထိုးတင်တာပါဆိုထိုးကတော်ဝဲထိုးတယ်ဆိုတာဒီမျက်စိကန်းလားအလူဝဲလက်လေဆိုတာဒီခြေတော့ကျိုးတာဟုတ်လားကျိုးတဲ့သူနဲ့ကန်တဲ့သူကြိုက်ဘယ်သူနိုင်မလဲဟမ်မင်းညကြီးတော်မဟောတော်ပြီမို့လားဟမ်သူကပါခြေတော့ကျိုးတာပြောတာလက်ကျိုးတာပြောတာဟောလက်တော့ကောင်းနေတယ်ဗောညာအရေးကြီးပါသည်ဘဟုတုတညာအရေးကြီးပါသည်ဘဟုတုတညာမရှိရင်ဘယ်ဟာဂိုးပေါက်မှန်းမသိကိုယ်ပေါ့မှန်ပြည်ပြန်တော့လေသူများကိုမှန်ကိုကိုမှန်မသိဒီလူတွေကနိဗ္ဗာန်ကိုရှူနေတာလားအပေကိုရှူနေတာလားကြီးကြီးကနိဗ္ဗာန်ကိုတဲ့မလုပ်နဲ့တော့သာရှင်ပြုတာနိဗ္ဗာန်ကိုကိုသွင်းဖို့အရေးကြီးတာဟုတ်လားသာရှင်ပြုတာနိဗ္ဗာန်ကိုကိုဝင်ဖို့အရေးကြီးတာအခုသာရှင်ပြုပြီးတော့အလူဝဲလက်မယ်ဟဲ့ကတော်ဝဲထိုးမယ်ဟဲ့ဆိုရင်ဤတော်မောင်ပြောတယ်လို့မျက်စိတမ်းတဲ့သူတွေဘာလို့ဟုတ်လားကိုကိုကိုပြန်လို့နေဆိုတော့ကိုကဘယ်ကလာတာလဲဆိုစားတဲ့အတိုင်းပြောရင်အပေလေးပုံကလာမလာပါဘူးလေခင်ဗျားဟောတာအပေလေးပုံကလာပါတယ်ဆိုမှဟောဒီတတဝါလေးဟာအပေလေးပုံကိုအိမ်ကလာတာဟုတ်လားလောဘတွေဒေါသတွေမောဟတွေနဲ့လာလုပ်နေရင်ကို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 ပြန်သွင်းနေခေါ်သည်ဘယ်လိုလဲရောကောင်းမလို့ဟုတ်ကဲ့ရောဝဲတော့ဘာလို့ဟုတ်ကဲ့လားသိကြတယ်ဟုတ်ကဲ့အဲ့တော့နောင်တော်ကြီးခေါင်းကြီးဦးကလက်ထလို့လဲဦးဇင်းတို့မပြောတော့ဘူးယူတော်မောင်အရှင်သာနာအဓိကလို့လဲမပြောတော့ဘူးကိုကကိုဒေဟောတာသူကဘယ်လိုပေါ်လာတာကိုလည်းမထိုင်ဘူးဒီတော့ဘဟုနံပฏิပိစ္ဆဘောဂိသူတော်ကောင်းတယောက်ပေါ်ရင်အများကြီးသူရှိကြလေကုန်ဤအဲ့ဒီသူတော်ကောင်းကဘလို့နေတဲ့
တရားကိုချစ်သည်တရားကိုစောင့်ရှောက်သည်တရားကလည်းသူ့ကိုစောင့်ရှောက်နေသည်အဲ့ဒီပုဂ္ဂိုလ်ဟာမဟုတ်တာမပြောတော့မဟုတ်တာဒီမလုပ်တော့ဘူးမဟုတ်တာဒီမစင်စားသူကလည်းမလုပ်ဖြစ်အောင်နေတယ်မလုပ်တဲ့ဓာတ်ကလည်းသူ့ကိုပါဖြစ်တယ်မလုပ်ဖြစ်အောင်စောင့်ရှောက်တယ်တရားအထုတယ်ဆိုတာအဲ့ဒါသာသနာမှာနေတော့အဲ့ဒီအရာဒါလေးတော့ရှိအောင်လုပ်ဆမ်းပါဦးသူတော်ကောင်းဆိုတဲ့ဒီတရားကိုလည်းစောင့်ရှောက်ပြီးတရားရဲ့အစောင့်ရှောက်ကိုလည်းခံပြီးတကယ်တရားအထုတ်လာတဲ့အခါမှာစိတ်မဆိုးအောင်သူမနေဘူးလားနေလားနေတယ်နေတယ်စိတ်မဆိုးအောင်နေနဲ့နောက်ကျတော့အဲ့ဒီစိတ်မဆိုးတဲ့ဓာတ်ကသူ့ကိုစိတ်ဆိုးနေတာတော့ဘယ်လိုဆိုးရမှန်းမသိအောင်လုပ်ရောဟုတ်လားအဲ့ဒါသူတော်ကောင်းဖြစ်လာတာသူတော်ကောင်းဖြစ်လာတာသူတော်ကောင်းပြေးတယ်သူတော်ကောင်းဆိုရင်လောဘမဖြစ်အောင်သူကနေပြီးအဲ့ဒီလောဘမဖြစ်တဲ့ဓာတ်ကလည်းသူလောဘဖြစ်ဖြစ်အောင်တော့လောဘမဖြစ်အောင်ပြန်ဆောင်ရှောက်ပြီးဘလို့အရသာရှိလိုက်လေကြည့်အမှန်ပြောလို့ရှိရင်လူပုဂ္ဂိုလ်ဆိုတာမရှိသူတော်ကောင်းတတ်ရှိသည်သူတော်ကောင်းတတ်တာသူတော်ကောင်းကိုဆောင်ရှောက်ပြီးသူတော်ကောင်းကလည်းသူတော်ကောင်းတတ်ကိုဆောင်ရှောက်ပြီးအဲ့ဒီလိုမျိုးတရားအားထုတ်ရပြီးဓမ္မဂုတ္တံဓမ္မဂုတ္တောတရားကိုဆောင်ရှောက်ပြီးတရားကလည်းဆောင်ရှောက်ပြီးသူတော်ကောင်းအဟုတုတံဘဟုတုတောဘဟုတုတလည်းရှိသည်သူတော်ကောင်းဆိုတာရှိရသာသနာနဲ့ဆိုင်တဲ့ဘဟုတုတရှိရတာကိုပြောတာကသာသနာကိုချီညိုမိကိုအားထားတဲ့သူတော်ကောင်းရှင်သာသနာနဲ့ဆိုင်တဲ့ဘဟုတုတရှိရသည်ဘဟုတုတံဘဟုတုတောသီလဝတ္တုပပန်သောအလေးအကျင့်ဒါတဲ့လေအလေးအကျင့်ဆိုတာသီလတစ်ခုကအလေးဝတ္တဆိုတာကအကျင့်လူတိုင်းလူတိုင်းမှာကိုပြုနေကြအလေးထားရှိသည်လူတိုင်းလူတိုင်းမှာကိုကြည့်နေတဲ့အကျင့်ရှိပြီးဘာပြောပြောကိုကိုကိုကောင်းနေတော့ထင်ရလေကုန်၏မဟုတ်လားဟုတ်လားမင်းများကပဲခေါ်ခဲ့တယ်အထုံးဆိုပြီးတော့ခေါ်ခဲ့အကုန်လုံးကပ်ပြီးရပြီနော်ကျောင်းတကားဒကမလေးရောဝေယဝတ္တသည်ရောသူတို့အပြောတော်ထူတာပေါ့ဘုရားကတော့ထူတာမဟုတ်ဘူးအမှန်တိုင်းပြောတာလူတွေဟာအထုံးကိုမဖြောက်နိုင်ဘူးဟုတ်လားကိုထုံကိုမဖြောက်နိုင်ဘူးရဘီယာဦးဆိုကြီးတအားတော်တာချီးမွမ်းစရာလည်းကောင်းတယ်ခဏခဏလည်းဖြည့်ပြောပါလေချီးမွမ်းစရာနည်းနည်းကကြတော့ဦးဇင်းတို့ဒီလာစာလာချလုတ်ရရှိတာလုတ်ပြီးဒီကနေပြန်ပြန်တော့6နာရီခွဲတယ်လေ6နာရီ15လောက်ကြရကားကိုသူအတင်းမောင်းတာဦးဇင်းတို့ကသူကားမောင်းပြီးဆိုစိတ်ချပြီးနောက်ကလိုက်အိတ်ပြီးတော့လိုက်တာညာမင်းညနေကကြတော့သားကိုသူကအမြန်မောင်းနေတော့ဦးရှင်မပြောပါဘူးတော်တော်လေးအခြေအနေဖိုးလာတော့သူမြန်မောင်းတော့အန္တရာယ်ရှိလာတော့ကိုကရွတ်တာထက်တာလေကိုတော်ရွတ်ဖြစ်ကိုတော်မြစ်တာပို့ဖြစ်ပြီးဒါမဲ့မဖြစ်တော့လို့ပြောလိုက်သေးတယ်ဦးရှင်ကြီးဘာလောနေတာတော့ဘာလောနေတာတော့လို့ပြောလိုက်ကြတယ်ကိုကသိကြည့်တာသူဘာလို့ဖြစ်လဲအကြောင်းရောက်ရောကြောင်းလဲရောက်အပေါ်မှာခဏစကားပြောနေတော့ရှိသေးတယ်စကားပေါက်ကနေခြောက်ကြည့်လိုက်တော့လာနာကားထဲမှာ TV ဖွင့်ပြီးတော့ကိုရီးယားကကြည့်အဲ့ဒါကပ္ပိယဥဒိမောင်ကြီးကိုပြောလိုက်တယ်ကျောင်းထဲမှာလုံးဝမကြည့်နဲ့သွားတားလိုက်ကြည့်ရင်ကျောင်းပြင်ကိုကားမောင်းထွက်ကြည့်ရင်သွားကြည့်ဦးဇင်းတို့တည်ထောင်ထားတဲ့ကျောင်းဗုဒ္ဓမြတ်စွာသာသနာအတွက်တည်ထောင်ထားတဲ့ကျောင်းမှာတော့အဲ့ဒီလိုမျိုးတော့လုံးဝအကြည့်မခံနိုင်ဘူးကျောင်းကကိုရင်နေဦးဇင်းနေသီလတမာတိပညာအပြည့်စုံနဲ့နေတာလို့လုံးဝအဖြစ်မခံနိုင်ဘူးသူတွေဒီတိုင်းပြောတယ်တကယ်လို့များတရားနဲ့လည်းမင်းညာကထည့်ခေါ်တာတကယ်လို့များခုံးကြီးကကျောင်းထဲမှာတီတီကြည့်လို့ခွင့်မပြုလို့မောင်းထုတ်တာကိုမကြည့်နဲ့လို့ပြန်လဲပြန်သူ့မောင်းမပေးတဲ့ကိုမဟောလို့ပဲဒီတိုင်းမှာဦးဇင်းတို့ပြောတယ်ဒါပေမဲ့သူတရားပွဲပြီးတော့ဦးဇင်းကိုစောင့်ပြီးတော့အဲ့ဒါလိုမျိုးရှူတာမျိုးသူတအားကြည့်မျိုးလုံးလို့သဘောကျလုံးလို့ပါတယ်ဒီတိုင်းပြန်ကောင်းပါနဲ့သူမှားသွားပါလေကျောင်းတစ်ကျောင်းတီထောင်နေဆိုတာမလွဲအဆောက်အဦများဖို့မလို့တန်ခါများဖို့မလို့ကျောင်းဧရိယာထဲမှာမဟုတ်တဲ့အထုံတွေမဖြစ်ဖို့အရေးကြီးပြီလူတဦးတယောက်ကပ်ပြရတဲ့ဖြစ်ဖြစ်အလူတကားဒကမပဲဖြစ်ဖြစ်ဝေယဝတ္တပဲဖြစ်ဖြစ်မဟုတ်တဲ့အထုံရှိတဲ့လူတယောက်ယောက်လာရင်အဲ့ဒီကျောင်းစပြက်လေဤသာသနာဟုတ်လားဘုရားတို့ပြောလိုက်တယ်ဘုရားတို့ကျောင်းယောက်ဖူးတဲ့လူတွေသိပါတယ်ဒီတခုနေပြီရှိတယ်မို့လားဒီရကုန်နေနဲ့ပန်းမင်းနေနဲ့ဗားလေးနဲ့ကလေးတွေအတွက်လောက်တာလောက်ထားတာလို့သူတို့ထင်တာပေါ့အဲ့ဒီရကုန်ဘေးမှာပန်းအိုးလေးတွေနဲ့ပန်းမင်းလေးကလှန့်လန့်လေးတွေထင်တာသူတို့ကတော့ကလေးတွေအတွက်တင်လောက်တာထင်တာကလေးတွေအတွက်လည်းလောက်တာလူကြီးတွေအတွက်လည်းလောက်တာ
်ပြောမိတဲ့သုံးလေးခါရှိပြီးရေဒီကုန်းကရေဒီကြမနေတာကြာနေတာအဲ့ဒီကြာနေတဲ့ရေဒီဟာဘေးနားကပန်းအိုတွေကပန်းနေရေတောက်တာရေသံသာကြာပြီးတော့ရေမတောက်ရတာပြီးကျောင်းမှနေတဲ့ကပ္ပိယတရားသံလေးသာကြားနေတယ်တရားမကျင့်တာကပ္ပိယဟုတ်လားတရားသံသာကြားနေရတယ်တရားမကျင့်တာအဲ့ဒါကျောင်းတကားတကမာတရားသံသာကြားနေတယ်တရားမကျင့်တာကျောင်းမှာဝေယဝုစလုပ်တဲ့လူဟုတ်လားမင်းများကအဲ့ဒီအတိုင်းခေါ်ထားတယ်မကျင့်တယ်မတတ်နိုင်ဘူးလေဦးစင်းတို့တယောက်စီတယောက်စီဒီထုံဒီထုံရှိတယ်လို့မပြောချင်ဘူးကိုယ်ထုံနေကိုပြင်တော့မကောင်းတဲ့အထုံတွေကိုပြင်းတရားပွဲတာကျင်းပပြီးတော့တရားတန်မှာကြားနေတယ်မကျင့်တာတရားပွဲလုပ်တဲ့လူတွေခောပကားဟုတ်လားဒီတိုင်းပဲပြောတယ်ဒီတိုင်းပဲခေါ်တယ်ခုလေးဒီတိုင်းခေါ်တာလေနိဗ္ဗာန်နဲ့အရေးကြီးတယ်နော်ရှိတာပဲဒီမဝေးစီခြင်းမဝေးစီနဲ့ဦးစင်းတို့ရှိတဲ့တရားပြီးခြင်းမှာဒီနိဗ္ဗာန်နဲ့မဝေးဘူးဟုတ်လားဒီလူတွေကပေးသမျှလိုချင်တာလားဝေးဝေးနေနေလားဒီတ냐လူတွေကဝေးဝေးနီနီပေါ့ဟုတ်လားအရေးကြီးတယ်တရားနဲ့နီးဖို့မနေ့ကကအဲ့ဒီတိုင်းပြောထားတာဟုတ်တယ်လို့ဒီကနေ့ပတ်သက်ရင်အဖေရောအဘရောအဘေရောဘသူမှဦးစင်းလို့ခေါင်းနဲ့မထည့်ဘူးဖခင်မျက်နှာတစ်ခုပဲထည့်တာကျန်တဲ့ကဘာထူးလို့သူများမရှိနဲ့လို့ရိုက်တတ်တယ်ဒီဘောဘာဖြစ်တယ်ဟုတ်တယ်မို့လားကိုယ်ကံပါအသက်ခံရမှာပဲသူများမရှိနဲ့哦ကိုကကိုတော့ဒုက္ခခံပြီးပြေးရမယ်ဆိုသူရိုက်လိုက်လို့ရက်ဆိုဒီဝန်တော်သားဘုရားဖယားမျက်နာလေးကြည့်ပြီးတော့ခေါ်ပြရစီရှိတာလေးပြေးပါပြီးမဝေးစီကြီးဘဟုတုတံဘဟုတုတောဘဟုတုတရှိရင်ဒီသီလဝတ္တုပတန်တော်ကိုအလေးကိုအထကိုအကျင့်ကိုအထုံးကိုပြန်ကြည့်လိုက်ဇမ္မာဓမ္မတော်ဝဘဝတော်အဝိဇ္ဇာတော်ဒိဋ္ဌတော်ဆိုတဲ့ကိုလိုချင်တာကိုဖြစ်ချင်တာခင်နိုင်ရန်တာဘာမှမသိတဲ့အထုံနေနဲ့ပဲနိဗ္ဗာန်နဲ့ဝေးနေကြအလေးကုန်ဤအမြဲတည်းနဲ့တာကိုဖြစ်ချင်တာကိုရချင်တာကိုလုံးချင်တာကိုကိုင်ချင်တာဒီကိုဟာကိုမှန်နေတဲ့အထုံနေကြောင်းမှသာသနာပြက်တာအဲ့ဒါဟုတ်လားတကယ်အထုံကိုမစွန့်နိုင်ဘူးဆိုရင်အဲ့ဒီအထုံတွေကိုဖေဒါနသီလနိက္ခမစတဲ့ပါရမီတွေလည်းအထုံအာတဝအထုံရဲ့ပါရမီအထုံရဲ့ဘယ်နှမျိုးရှိတာနှစ်မျိုးရှိတာအာတဝအထုံကသာသနာပြည့်ဖို့ပါရမီအထုံကသာသနာပြည့်ဖို့ကျောင်းနဲ့နီးသက်တဲ့သူတွေဒါအရေးကြီးတာဘုရင်တို့ကျောင်းတက္ကသိုလ်ကမန်းတွေလည်းရှိတယ်ဒီတိုင်းပဲပြောတာပဲညာဘုသူမျက်နာမှမကြည့်ပါရဒီနဲ့ကြည့်ခြင်းစိတ်နဲ့မရှိပါဆရာမျက်နာနဲ့တရားမျက်နာတွေကြည့်ခြင်းနဲ့နိဗ္ဗာန်ကိုရောက်ရှိခြင်းလို့ပြောသည်ဒီနေ့ရှိတာပဲဗာလို့တယ်ပေးတယ်ဘာဖြစ်နေခြင်းလို့မဝေးစီခြင်းလို့ရှိတာပဲပေးတယ်မဝေးစီခြင်းလို့ကို့အထုံလေးကိုကို့ပြင်လိုက်ချမ်းမှာအိုသူတော်ကောင်းတို့ကမ်းနေတဲ့လူတွေကိုမျက်စိပြန်ကောင်းအောင်ကုပေးခြင်းသည်ကျိုးနေတဲ့လူတွေကိုခြေထောက်တွေလက်တွေကောင်းအောင်ကုပေးခြင်းသည်ဟုတ်လားဘဟုတုတာရှိတာကအတိဉာဏ်အတိဉာဏ်ပြီးတာကမျက်စိကောင်းသည်သီလဝတ္တုပ္ပပန္နံအလေးအကျင့်ကောင်းတာတွေရှိရင်အဲ့ဒါကသရဏအဲ့ဒါကို၆တော့ကောင်းတယ်လို့ခေါ်သည်သာသနာမှာမျက်စိလည်းကောင်းရသည်၆တော့လည်းကောင်းရသည်လိုရာသွားလန်းယူနိုင်အောင်မျက်စိကလည်းကြည့်ရသည်ဝိသသရဏသံပန္နောဝိသဆိုတာမျက်စိသရဏဆိုတာခြေတော့ဟုတ်လားညီတော်မောင်ပြောသွားတယ်လို့ပေါ့မျက်စိကောင်းတယ်ခြေတော်မကောင်းမိမယ်လို့လက်ကလေးတော့ဗာဖြစ်တယ်။ကောင်းနေတာ။ကောင်းနေတော့ဘယ်ဘောလုံးကန်ခိုင်းရမလို့ဝါတတ်ဖို့လို့ခံခိုင်း။ဟုတ်တယ်မလား။ရေထဲဘောလုံးကန်ခိုင်းပေါ့။ခြေတော်မလိုတော့ဘူးလက်နဲ့ပဲပြည့်ယုံမင်း။အဲ့တော့မျက်စိကန်တဲ့လူနဲ့ကောင်းတဲ့လူနဲ့ဝါတတ်ဖို့လို့ကစားခိုင်းပေါ့။အလေးအချင်းတွေကိုကိုပြန်ကြည့်လိုက်စမ်းမှကို့အထုံတွေကိုပြန်ကြည့်လိုက်စမ်းမှဘလောက်ထိမိုက်ခဲ့တယ်လဲမားခဲ့တယ်လဲနိဗ္ဗာန်မရောက်တာအထုံမကောင်းတာလေးကြောင့်ကာမတဝကိုဖြစ်ခြင်းနဲ့ကိုလိုခြင်းနဲ့အထုံများခဲ့ပြီးဘဝတဝကိုဖြစ်ခြင်းနဲ့အထုံများခဲ့ပြီးဟုတ်လားဒိဋ္ဌာတဝယံတုတ်ဒိဋ္ဌာတဝဖြင်းနိုင်ခြင်းတာတွေအထုံများခဲ့ပြီးအဝိဇ္ဇာတဝယံတုတ်ဓာတ်တွေအထုံများခဲ့ပြီးအဲ့ဒီအထုံတွေထောက်ကြပါတော့ဟုတ်လား
အဲ့ဒါလို့ဖြောက်ခဲ့ပြီးရှိတော့ဘခုတုတံဘခုတုတော်တိလဝတုပပန္နံတိလဝတုပပန္နောသရဏအဖြစ်နဲ့ရသွားပါသည်ပြင်ညာမျက်စိနဲ့မြင်သွားပါသည်အဲ့ဒါလို့မြင်သွားပြီးရှိတော့ဓမ္မေဖြိတဏဝိဇ္ဇတိဂိဟိဓမ္မေဝိဇ္ဇာဆိုတဲ့ဓမ္မသရဏဆိုတဲ့ဓမ္မအတိဆိုတဲ့တညာအဖြစ်ဆိုတဲ့တညာအတိတရားအကျင့်တရားနဲ့တည်နေတဲ့ပုဂ္ဂိုလ်ကိုကိတ္တိကျော်သောမှုသည်နဝိဇ္ဇာတိမစွန့်တော့လား။နာမည်တည်းကောင်းခြင်းမင်္ဂလာကျော်သောမှုဆိုတာဒီတဲ့။တကယ်သရဏနဲ့ကျင့်နေရင်တကယ်အတိဝိဇ္ဇာနဲ့ကျင့်နေရင်အဲ့ဒီဝိဇ္ဇာသရဏအကျင့်ပေါ်မှာသာတည်နေရင်အဲ့ဒီပုဂ္ဂိုလ်ရဲ့ကျော်သောမှုဟာဘယ်တော့မှမယုံလျော့တော့။ဟုတ်လား။နာလေဒီပြဏကဘဟုတုတ္တရှိအောင်ကြိုးစားအမှန်တိုင်းကို့မဟုတ်တဲ့အထုပ်တွေအထုံတွေကိုမလုပ်ရမှာပြင်တော့ပြင်တော့အထုံဆိုတာမရှိဘူးလားရှိလားအထုံကနှမျိုးနှမျိုးပါရမီအထုံနဲ့အာတဝအထုံပါရမီအထုံနဲ့အာတဝအထုံသိတယ်နော်အာတဝအထုံလိုချင်နေတာဘာဖြစ်ဖြစ်လိုချင်နေတာအာတဝအထုံမရှိဘူးလားရှိလားအဲ့ဒီအထုံဘာဖြစ်ဖြစ်ဖြစ်ရှင်နေတာဘဝတဝအထုအရှင်လက်ရှိတာကိုဖြစ်ရှင်တာရှင်ရင်လို့ထင်ပြီးတော့ထင်နိုင်ကျနေတဲ့ဒိဋ္ဌာတဝအထုမရှိလက်ရှိတာဉာဏ်တုံနေတဲ့အဝိဇ္ဇာတဝအထုမရှိလက်ရှိတာလေးမျိုးသမျိုးနဲ့ရှိတာဟောဒီလူတွေကအထုရှိတာလားထုံနေတဲ့လူတွေလားဟောခြေတော်ရှိရင်မကျိုးထုံနေပြီးစောက်လို့မရဟုတ်လားမျက်စိမြင်နေနဲ့မြင်နေတယ်တွားကြည့်နေခြေတော်ကြည့်ရပါဖြင့်အေးညီတော်မောင်ပြောကအောင်ဖုံးဆက်ပြီးတော့ညီတော်မောင်ကကျိုးတယ်ပြောတာသူတို့မကျိုးပါဘူးလို့တရားကျင့်ရပါလေလို့ညီတော်မောင်ကပြောတယ်လို့သူတို့မျက်စိကန်းတယ်လို့မကန်းပါဘူးအတိညာဉ်ရှိပါတယ်လို့ဒါမှမဖြစ်ထုံနေတာဟုတ်လားဘာကြည့်လဲဆောင်းနှစ်ဖက်လုံးထုံနေကြီးတယ်မြင်လဲမြင်နေတယ်တွားလဲတွားချင်းနေတယ်တွားလို့ရတယ်ဘလို့ဖြစ်လဲဘာလို့ထုံအထုံနေအထုံနေအာတဝအထုံနေများလုံးလို့ဟုတ်လားအာတဝအထုံနေသဘောပေါက်ဘလားကိုကိုကိုအိုသူတော်ကောင်းတို့ညံနဲ့အာယုံပြုတ်ကြည့်လိုက်စမ်းမမင်းကြီးတို့သူတော်ကောင်းတာဖြစ်တဲ့အိမ်လုံးချမ်းသာပါပြီမချမ်းသာလည်းချမ်းသာလားသူတော်ကောင်းတာဖြစ်အောင်ကြိုးစားလိုက်စမ်းမမိမိတို့သူတော်ကောင်းဖြစ်ရင်အားလုံးချမ်းသာပါလိမ့်ကိုယ်လေးချမ်းသာပါလိမ့်သူတော်ကောင်းဖြစ်ရင်ဘဟုတုတ္တရှိပြီးကိုယ်တိုင်နဲ့အထုံးလေးခြင်းပါရမီဖြစ်နေပြီးကိုယ်ရှိတာကိုယ်ပေးရင်ဝိညာဉ်ကိုပေးကြလေကုန်၏သရဏကိုပေးကြလေကုန်၏မဟုတ်လားဟုတ်လားဓမ္မထံသီလသံပန္နံဓမ္မထံဓမ္မထောတရား၌သီလောပုဂ္ဂိုလ်သည်သတ်ပုရိသောသူတော်ကောင်းဆရာနဲ့ပြီးသွားပြီလေ။ဘာတရားလဲဆိုတော့ဝိဇ္ဇာနဲ့သရဏနဲ့ဝိဇ္ဇာဆိုတဲ့ပညာဉာဏ်မှလည်းတည်ပြီးသရဏဆိုတဲ့အကျင့်မှလည်းတည်ပြီးသာသနာနဲ့ပတ်သက်ပြီးတော့အတိဉာဏ်ရှိလိုက်စမ်းမှသာသနာနဲ့ပတ်လိုက်ပတ်သက်ပြီးတော့ရှင်းလိုက်စမ်းမှခဏကြောရင်ပါရမီပေါ့။ဘာလုပ်ရမလဲ။သာရှင်ပြုပေးတယ်ဆိုတာဒီကိုယ်သားကနေပြီးတော့ဘုရားသားဖြစ်အောင်လူတာဟုတ်လားဒါနပါရမီမဖြစ်ဘူးလားဖြစ်လားဖြစ်ဒီပါရမီဒါနံတိလေသနိခမံဒီအလူဝဲကြီးနဲ့ပတ်သက်ပြီးတော့ငါးသာတိလာဖြစ်ပါတိလာစောင့်ထိန်ကာယတံဝစီကံနေနဲ့ဝေယဝဆလုံးဓမ္မထံတိလာတံပန္နတိလာဖြစ်တယ်လို့ခေါ်သည်ဖြစ်တိလာပါရမီလည်းမဖြစ်ဘူးလားဖြစ်လားအလူလဲလို့တော့မဖြစ်ဘူးနော်ဘရောဝဲထိုးလို့တော့မဖြစ်ဘူးနော်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမအတိုင်းသာရှင်းကိုယ်သားလူသာဒီဒါနပါရမီဒါနပါရမီတော်မှဒါနပါရမီဟာလေဒါနဥပပါရမီဒါနပရမတ္ထပါရမီကိုယ်သားကိုလူသာကိုဘယ်လောက်မြတ်တယ်လဲတွေ့ကြည့်ဟုတ်လားဒါနဲ့ရှင်ကျူးတဲ့အလူဝဲကြီးကဒါနပါရမီမဖြစ်ဘူးလားသီလပါရမီလည်းမဖြစ်ဘူးလားကိုယ်သားကိုချစ်လွန်လွန်နဲ့တုံနေအောင်ချစ်ထားတဲ့သားကိုစွန့်လူနိုင်တာဒီနိခမပါရမီကိရိတာတော်ကထွက်တာနိခမပါရမီမဖြစ်ဘူးလားဖြစ်လားဒါနံတိလေသနိခမပညာဝီရိယနမေသမံတကယ်ပါရမီမြောက်ဖြစ်အောင်လူနိုင်တာဒီပညာရှိမရှိပညာပါရမီ
ပေးသူတဲ့အလုပ်မဖြစ်တဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားကုသိုလ်တွေစတဲ့တဘောတိုးအောင်ကြိုးစားတဲ့ဝရိယပါရမီသာရှင်ကျူတာပို့ပို့မတွက်နဲ့ပါရမီဖြည့်တာဘုရားအလောင်းသူတော်ကောင်းတွေပါရမီဖြည့်တဲ့မျိုးမလုပ်နေတာလေပါရမီဖြည့်နေတာဒါနပါရမီလည်းမဖြည့်ဘူးလားသီလပါရမီနိက္ခမပါရမီပညာပါရမီဝိရိယပါရမီဒါနံသီလံသနိက္ခမံပညာဝိရိယနာပင်သမခန္တီသစ္စမရိဋ္ဌာနံမေတုပက္ခာတိစေတ္တာခန္တီပါရမီမဖြစ်ဘူးလားဖြစ်တယ်အမလီကိုကကတော်ဝဲမထည့်ခြင်းဘူးကိုကအလူမလှည့်ခြင်းဘူးလာပြောတဲ့လူတွေကတွတ်တော့အဲ့တော့ခန္တီပါရမီမဖြစ်ဘူးလားဖြစ်တယ်အလူလုံးတယ်ဆိုကြတဲ့တွေးတယ်မွေးတယ်ဆိုရင်အောင်းအားရတော့မှာလေပြောကဆိုရတော့မှာလေကိုမအောင်မဖြစ်ဘဲနေခန္တီပါရမီဖြစ်တာပေါ့ဘာကအလူရှင်ဆိုပြီးတော့အောင်းရင်တော့ဘာပါရမီမှမရှိဘူးပေါ့ဟုတ်လားသာရှင်ပြုတာနဲ့ပါရမီပြည့်ပါပြီ၆မျိုးခန္တီပါရမီသစ္စာပါရမီလည်းမပြည့်ဘူးလားပြည့်လားအခုလူတာဒီကိုရင်ဝတ်ပြီးဘူးလို့လူတာလားမဝတ်ပြီးဘူးလို့လူတာလားဝတ်ပြီးဘူးလားဩရှင်ပြုတယ်ရှင်ပြုတယ်ကိုရင်ဝတ်ပြီးတယ်သာမဏေဘောင်သွွင်းနေဆိုတာဒီသာသနာတော်မျက်လို့သွွင်းလာလားမဝတ်ဘူးလို့ဝတ်ပြီးတာလားအကွာကြီးကွာပါသည်မဟုတ်ဘူးလေလို့ဝတ်ပေးတယ်ဆိုတာဒီဝတ်ဘူးယုံမဲ့ဖြစ်ပြီးဘာပါရမီမှမဖြစ်ဟုတ်လားသာသနာဝန်ထမ်းရှင်နေရဟန်းဤဘဝဟာမြင့်မြတ်လုံးလို့ကိုပဲဘာလို့ရမှာလဲအဲ့ဒီအတိနဲ့ဝတ်ပေးရပါသည်မဟုတ်ဘူးလေလို့ဝတ်ပေးရင်ခေါင်းလေးတုံကိုယ်သင်္ကန်းလေးတက်တရဏဂုံဒီအာတရဏဂုံ၆တီလို့ကိုရင်ဖြစ်သွားတာနဲ့အမလီငါသားလေးကိုရင်ဖြစ်ပြီးဆိုပြီးဝန်တာတာအဲ့လောက်ပဲဝန်တာပါသည်သာသနာတော်မှာမြင့်မြတ်လို့ဝန်တာလေမြင့်မြတ်လို့သာသနာတော်မှာရှင်ပြုတယ်ဆိုရင်ကိုရင်လေးဖြစ်သွားရင်အလကားမနေတော့တရားအထုတ်ဖို့တိုက်တွန်းသည်ကိုရင်လေးဖြစ်ရင်အလကားမနေတော့ဆုံးခံဖို့တိုက်တွန်းသည်ခက်နေလာကမြန်မာနိုင်ငံကသာသနာမှာလေရှင်ကျင်းမှုတွေလည်းလိုက်ဂရုစိုက်ပြီးကိုရင်ကိုပြင်ကိုရင်ဆုံးခံတာကိုပြေးမခံဘူးဟုတ်လားဘာပြောပြောမြင့်မြတ်တယ်ဆိုတာဆုံးခံလို့ပုံမြင့်မြတ်တာအဖြစ်နေဖြစ်တာကိုအမလီပို့လိုက်ကြတာကိုရင်လေးဆိုဘာဒီညာလေးစားစရာတောက်စရာလေးအဆက်သားလေးရောမဟာဆက်လေးတွေရောဝတ်ပြီးပြီးရောဆိုထားတာကိုရင်လည်းဘာမှအကျိုးမရှိဘူးအလူလည်းအကျိုးမရှိဘူးဌာနံသီလံသနိက္ခမံပညာဝိရိယနာနိက္ခမံခန္တီသစ္စာမရိဋ္ဌာနာမေတုပိခာတိဒေသတာအဋိဋ္ဌာနပါရမီသစ္စာပါရမီငါသားကိုရှင်ပြုတဲ့အခါမှာသာသနာတော်ကမြတ်လို့မြတ်တဲ့အဖြစ်ကြီးကျင့်ဖို့ငါလူပါသည်သာသနာတော်ကမြတ်တယ်ဆိုတာဒီသစ္စာစကားသစ္စာပါရမီမဖြစ်ဘူးလားဖြစ်လားအဋိဌာနပါရမီဒိဋ္ဌာန်နိုင်သမှငါသားဒီကြောင်းကြောင်းငါသားမဟုတ်တော့အိမ်မှာနေတယ်လို့ငါမလုပ်တော့ဟုတ်လားအများကိုရင်နေတဲ့ဓာန်သူပဲကြောင်းတကာတားမလို့အမှုသမားချင်းတူတူတမှုဖို့တော့ပူမရှိနဲ့ဒီမမချင်းတူတူကိုကျင်းတို့ကြောင်းမှာကတော့လုံးဝဘသူမို့လို့ဘေသာသမီးကပတ်ဆံရှိလို့ဘလို့ပို့ထားတယ်လို့လုံးဝမရှိဘူး။သူကတူတူသွားနေဇုံသမားချင်းဆိုတူတူပဲ။ဖခင်သားတော်ကြီးဟာတူတူကြီးပဲ။ဟုတ်လား။စိတ်ထဲမှာဒိတ်ထောင်လိုက်ချမ်းမှာတခါဝတ်တခါတခါဝတ်တခါအကျိုးရှိအောင်ငါသားအတွက်ငါဘာဒီမှလောကမချော်တော့ငါသားကိုသာသနာဘောင်မှာသာသနာဝန်ထမ်းကိုရင်အဖြစ်နဲ့ငါမြင်ခြင်းနဲ့ငါစိတ်ဒိတ်ထံပြီ။ဘုရားဟုတ်လားအဲ့ဒါအဋ္ဌံပါရမီလုံးဝရင်အမလေးသားရှင်ပြုရင်အထုံးနဲ့အထင်းနဲ့ဂျိုက်နဲ့ပလုံးနဲ့ကိုကိုတိုင်နဲ့သွားစားကိုရင်ဝတ်တာမဟုတ်အကြောင်းပြောဝဲစားတာကလေးကိုအကြောင်းကိုအိယာပြောင်းထားတာနဲ့တူတူပဲဘာမှအကျိုးမရှိဘူးဒီပြောချင်တာတော့အဲ့လောက်ပြောတော့အာနာလုံးလို့အာမိစ္ဆာအတွက်ကတော့အကျိုးမရှိနိုင်ဘူးခန္တီသစ္စာမရိဋ္ဌာနာမေတုပိခာတိဒေသတာမေတ္တာပါရမီကိုအလူကိုဖိတ်တယ်ဆိုတာဒီကိုမေတ္တာရှိလို့လာတဲ့သူတွေကလည်းမေတ္တာရှိလို့လာပြီးအာနာပါနာနဲ့တော့မလာနဲ့တချို့ကအလူလာပြီးပါလို့အမလီကိုခမောဆွေးကိုခမောဆွေးအလူမလို့မလာမဖြစ်လို့လာတာဘာအလုပ်ကြီးပြစ်ခဲ့လို့ပြောလိုက်မပြစ်နဲ့ပြန်လို့ဟုတ်လို့မေတ္တာရှိမှလာလေမေတ္တာမရှိဘာလာလုံးမှာတော့ပြီးတာလေကိုအလူမေတ္တာမရှိတဲ့လူလာရင်အကုန်ပြတ်ပါလာပြတ်တာလေကိုကလည်းဘသူလာပြီးဖြစ်စီမလာပြီးဖြစ်စီလာဖို့မလာဖို့အရေးမကြီးဟုတ်လားအားလုံးပေါ်မေတ္တာစိတ်ထားလိုက်သမ်းမှာမေတ္တာပါရမီဖြစ်ပါလိမ့်။ခန္တီသစ္စာမရိဋ္ဌာနာမေတုပိခာတိဒေသတာ
ဥပိ္ခာပါရမီ၁၀သားမြောက်ပါရမီဘလောက်ပဲကောင်းအောင်ချက်ချက်အပြစ်ပြောပြီးတော့မျိုးချဆိုးကြမဲ့လူတွေတပုံကြီးဟုတ်လားခုကြက်ကဥပိ္ခာနဲ့နေတော့ဟုတ်လားကြီးတာပဲအဲ့ဒါဆိုဒါနဲ့ရှင်ပြုတာကိုရင်ဖြစ်အောင်တက်တက်လာပါရမီပြည့်ဖို့လားဓမ္မထံသီလသံတန်နသစ္စာဝါဒိသစ္စာဝါဒိဟိရမန္နတကယ်သူတော်ကောင်းဆိုတဲ့ကတရားပေါ်မှာယက်တည်သည်သီလနဲ့လည်းပြည့်စုံသည်မှန်ကန်တဲ့စကားကိုသာပြောပါရမီဖြစ်ပါသည်တကယ်သူတော်ကောင်းဆိုတဲ့ကကိုယ်အလူထဲမှာကိုယ်အလုတ်အကင်အပြောထဲမှာသာသနာတော်အတွက်ရှစ်ဆရာလေးပါသွားရမှာကိုအလွန်အလွန်ကြောက်ရွံ့နေတဲ့စိတ်ရှိသည်တန်ထုတ်ကဲ့သို့သောပုဂ္ဂိုလ်တို့ကိုဒေဝတနအပေါင်းတို့ဒီလေးပဲပတ်ဆံတန်တိချီးမွမ်းတော်မူကြလေကုန်၏ယမုနာတိဇမအပေါင်းဒီလေးပဲပတ်တန်တိသောချီးမွမ်းနာကိုခံရပါသည်၏တကယ်နတ်မြတ်နတ်ကောင်းတွေချီးမွမ်းနာကိုခံဟုတ်လားဒီနေ့ဦးဇင်းတို့ဘာဟောပြတာလို့ဆိုတော့ကိုရှိတာဘာလို့တာလဲပြီးတာတဲ့နိဗ္ဗာန်နဲ့မဝေးစီခြင်းလို့ဘာနဲ့မဝေးစီခြင်းလို့ဟောဒီသံတရာနဲ့နိဗ္ဗာန်နဲ့ဤသလားဝေးသလားဟမ်ဤရဲ့ဆိုရောက်ပြီပေါ့နှစ်ခေါက်တောင်ပြန်ပြီးပြီလားအိုးသူတို့ကောင်းတို့စေတပူသွားလို့တဲ့ပုဂ္ဂိုလ်ဒီကိုတောင်တို့ဗိတ်တို့ကဝေတို့ကနေပြီးတော့လက်ပြကူသွားတဲ့ပုဂ္ဂိုလ်ရဲ့ဟုတ်လားဟိုဘက်စင်ကာပူနိုင်ငံကိုဒီဘက်နိုင်ငံကနေလက်ပြကူသွားတဲ့ပုဂ္ဂိုလ်ရဲ့သန္တရာဒီခီဒီကံကနေပြီးတော့နိဗ္ဗာန်ကံကိုတရားကျင့်သွားတဲ့လူရဲ့ဘယ်သူကခက်သည်ကဲဘယ်သူကခက်တာလဲသင်္ကပုလက်ပြကူတာကခက်တာလားနိဗ္ဗာန်ကိုကူတာကခက်တာလားဟမ်ဟောမသင်္ကပုကူတာခက်တယ်လေဒါမျိုးနိဗ္ဗာန်ကနှစ်ခေါက်လောက်ပြန်ပြီးပြီဗောဟမ်ကဲပြောဘယ်ဟာခက်ဟမ်နိဗ္ဗာန်ကချက်တယ်အဲ့ဒါတပွဲလုံးကားငါးကြီးသွားလို့ပြိတ္တူတဝဲတို့ကနေရေထဲပြစ်ချလိုက်တယ်သူတို့စင်ကာပူကူးတာရမလားစင်ကာပူကူးတာရဲ့နိဗ္ဗာန်ကိုကူးတာရဲ့ဘယ်ဟာကချက်ပြီးဟုတ်မလားသူနိဗ္ဗာန်ကတစ်ခေါက်ပြန်ပြီးပြီဗောဟုတ်မလားကိုယ်လည်းလက်ပြစ်ကူးတာပြင်ရတာပဲဉာဏ်နာလေးနဲ့အာယုံပြုကြည့်လိုက်စမ်းမှာကူးနိုင်လို့ကူးတတ်ရင်လွယ်သည်။အိုးသူတော်ကောင်းတို့ကူးနိုင်လို့ကူးတတ်ရင်လွယ်သည်။ဟုတ်လား။ကူးနိုင်လို့ကူးတတ်ရင်မကူးနိုင်မကူးတတ်လို့ကတော့ဘယ်ဟာမှမလွယ်ပါလိမ့်။နိဗ္ဗာန်နဲ့မဝေးစီခြင်းလို့ပြောသည်ကူးနိုင်လိုက်ကြပါကုန်တော့ကူးတတ်လိုက်ကြပါကုန်တော့ဘလို့ကူးမင်းလောဘဖြစ်နေတဲ့ဒီဘက်ကံကိုယ်စိတ်ကလေးကိုယ်စိတ်ကလေးလောဘဖြစ်နေတဲ့ဒီဘက်ကံကလောဘမဖြစ်တဲ့ခိုးဘက်ကံကိုကူးတာပြီးနိဗ္ဗာန်ကိုကူးတယ်ခေါ်သည်ဟုတ်လားခက်တလားစင်ကာပူလောက်ဟုတ်မလားကူးနိုင်မှကူးလို့ရသည်ကူးတတ်မှကူးလို့ရသည်အိုးသူတော်ကောင်းတို့ခဏိကစပြီးလောဘလုံးဝမဖြစ်အောင်နေနိုင်ပါလားမကူးနိုင်ရသေးဘူးဟုတ်လားလူကြီးဒီအလူကိုအားရပါရတိုက်တိုက်တွန်းတွန်းလှုပ်ခိုင်းပါလေရှင်းပြခိုင်းပါလေလုံးဝလောဘမရှိအောင်လှုပ်လိုက်သမ်းပါဟုတ်လားကျွတ်ကျွတ်အိဘယ်သူယူခဲ့ယူခဲ့ဘာမှပြောနဲ့ဟုတ်လားကြံလို့ဟိုလူကခတ်သွားဒီလူကခတ်သွားလဲဘာမှမပြောနဲ့အိုးသူတော်ကောင်းတို့မဝေးသေးခြင်းမဝေးသေးခြင်းဤအောင်ပြောခဲ့ပါလေလောဘဖြစ်နေတဲ့ဒီစိတ်ဒီဘက်ကံကနေပြီးတော့ပြတ်တဲ့လောဘမဖြစ်ရင်ဘယ်ရောက်ပြီအာမခံနဲ့နိဗ္ဗာန်ရောက်ပြီတရားနဲ့ပတ်သက်ပြီးအာမခံလေဟုတ်လားဦးဇင်းတို့မေတော်ကြီးအကြောင်းပြုပြီးပို့အာမခံလေဩသူတော်ကောင်းတို့ဒေါသဖြစ်နေတဲ့ဒီစိတ်ကိုဒီစိတ်ကလွတ်ပြီးတော့ဒေါသမဖြစ်တဲ့စိတ်ကိုကူးလိုက်စမ်းပါရှင်းလားကူပြောတာအလူလူတဲ့နေရာမှာကြွားကျင်တဲ့လောဘမပါရင်နိဗ္ဗာန်ကိုရောက်ပြီအလူလူတဲ့နေရာမှာကြောက်ပြီးတော့လေကြောက်တဲ့အလေးမကြောက်တဲ့စိတ်မပါရင်နိဗ္ဗာန်ရောက်ပြီအလူလဲ့တာမပါရင်နိဗ္ဗာန်ရောက်နိုင်သည်ကရောပဲမပါရင်နိဗ္ဗာန်ရောက်နိုင်သည်သဘောပေါက်တာခုပြောတာဒီလောက်ပြောလျက်နေမှထိုးခြင်းနဲ့ထိုးကြကရောဝဲအပြောသည်ကြီးကြီးတယ်သဘောပေါက်တာခုပြောတာဟ
ဘာပေးတာလဲရှိတာပေးပြီဟုတ်လားဦးဇင်းတို့ကိုရှိတာကိုပေးတယ်ယူတာမယူတာကိုနဲ့မဆိုင်ဘူးဘာလို့ပေးတာလဲမဝေးဘူးမိဘဖြစ်တဲ့ပုဂ္ဂိုလ်တွေအိမ်မှာသားသမီးတွေကိုဘာတွေရှိတာတွေပေးနေကြလဲရက်ွက်မှာလူကြီးဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုရက်ွက်ကိုဘာတွေပေးနေကြလဲတိုင်းပြည်အုပ်ချုပ်မင်းလုပ်နေတဲ့ပုဂ္ဂိုလ်တွေကိုတိုင်းပြည်ရဲ့ဘာတွေပေးနေကြလဲကိုဟာကိုအတိဆုံးယဟန်တန်ခါအနေနဲ့ပြောပါသည်ကိုရှိတာကိုပေးပါသည်နိဗ္ဗာန်ရောက်ဖို့ဟုတ်လားလောဘဖြစ်နေတဲ့စိတ်ကလေးမဖြစ်အောင်နေလိုက်စမ်းပါဘုက္ကကမရောက်ဘူးလားရောက်လားတကယ်နိဗ္ဗာန်အစစ်ကရောက်ပြီပြဲမလာဘူးအခုမိမိတို့လောဘဖြစ်ရတဲ့မဖြစ်အောင်နေလို့မရအောင်လက်ရလားအပြီးရောက်သွားပါလားတစ်ခေါက်ပြန်လာအောင်ပါဘောမင်းရဲ့ဖွညာနဲ့နိဗ္ဗာန်ရောက်တယ်ဆိုတာဒီဆိုင်ရာကြည့်ရတာမရှိဘုဘကံရောက်တာတစ်ခေါက်ပြန်လာရုံမရှိတော့သဘောပေါက်လားအိုသူတော်ကောင်းတို့လူတိုင်းလူတိုင်းဟာရှိတာဒီဘာလို့နေပြီးမဟုတ်တာပြီးရင်ဒုက္ခရောက်တယ်နော်မဟုတ်တာရောက်ရင်သာသမီတွေကိုမိဘတွေကမဟုတ်တာပြီးရင်မျက်စိလေးကန်းနဲ့ခြေတော့လေကျိုးတွေဒီဘလို့ရင်လေးတွေကောင်းတယ်လေရှိတာပေးတာတော့ဟုတ်ပြီးဟုတ်တာပေးစမ်းမှာမှန်တာပြီးစမ်းမှာကောင်းတာပြီးစမ်းမှာကိုကိုတိုင်ရှိတာကဟုတ်တာမှန်တာကောင်းတာဒီဖြစ်ဖို့အရေးကြီးတယ်ရှိတာဒီပြီးကောင်းတာရှိတာဒီပြီးဟုတ်တာရှိတာဒီပြီးမှန်တာကောင်းတာမှန်တာဟုတ်တာဒီပြီးတော့ဒီသားဒီသမီးတွေလူရဝင်လာပြီးလူရဝင်တော့ကိုကလူရတွင်လို့ရပြီးကိုကလူရတွင်တော့သူတို့လူရဝင်ပြီးနိဗ္ဗာန်အရာတွင်ပြီးအခုဦးဇင်းတို့တရားခေါ်နေတာလူရဘာလုပ်နေတာလဲဒီလူတွေကိုဘာဝင်ဖို့နိဗ္ဗာန်ဝင်ဖို့ပြီးနေတာလူရဝင်ဖို့တော့ဒီလူတွေလူရမတွင်းနိုင်တော့အဲ့ဒါလူရဝင်ဖို့ကလည်းမလွယ်တော့ဘူးဒီလူတွေအခုတရားဟောပြီးလေဆိုတာဘယ်အရာတွင်းတာလဲနိဗ္ဗာန်အရာတွင်းတာဘယ်ဝင်ဖို့လဲနိဗ္ဗာန်ဝင်ဖို့လူနဲ့ဇမတ်တ္တဝါတွေအားလုံးသူတော်ကောင်းတွေအားလုံးကခြိမွန်ခံရပါသည်မိဘသားသမီးတတိယပန်းလက်တို့လက်တောင်ခိုင်းတဲ့လူတွေမိတ်ဆွေတငယ်ချင်းအပေါင်းအသင်းစီမျိုးကြီးတမနာဗြဟ္မဏယဟန်ပုံနာတရားရှင်းနေတဲ့ပုဂ္ဂိုလ်တွေကိုယ်ကြောင့်အကျိုးရှိတယ်စီးပွားဖြစ်တယ်ချမ်းသာတယ်ဆိုရင်ကိုယ်သူတော်ကောင်းဖြစ်ပါလေအဲ့ဒီသူတော်ကောင်းဖြစ်ပြီးတော့ဝိညာဉ်ဆိုတဲ့သရဏဆိုတဲ့အချင်းအဲ့ဒီတရားတွေပေါ်မှာရက်ပြီးရင်နိဗ္ဗာန်ဘယ်လောက်ကြာကူးရမယ်ဆိုရင်ဘယ်လောက်မှမကြပါဘူးတဲ့လောဘဖြစ်ဖြစ်မှန်းသိုံနဲ့မရဘူးအဲ့ဒီလောဘဖြစ်နေတဲ့စိတ်ကနေပြီးတော့လောဘမဖြစ်တဲ့စိတ်ဘုဘကံကိုရောက်အောင်မလုပ်ရမှာလေကူးရမှာပါတဲ့လောဘရောဒေါသရောမာနာရောမာနာရောဒိဋ္ဌိရောလွယ်လွယ်ပြောရင်တော့အထုံတွေပါလို့ဖြစ်တယ်အာတဝအထုံတွေဖြောက်ပြီးတော့ပါရမီအထုံတွေနဲ့ကူးရမှာပါတဲ့အဲ့ဒါလို့ကူးနိုင်သဖြင့်ကောင်းကျိုးချမ်းသာအဖျားကြတွေကိုလင်းရတဲ့အိမ်သားလုံးတရက်ကွက်လုံးသမျိုးလုံးတနေငန်လုံးအားလုံးရပြီးတော့အကျိုးကောင်းကျိုးချမ်းသာတွေစံစားခံစားနိုင်ရဂုံကြီးမင်းကြီးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ဆန္ဒကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည အမှတ်143လမ်းရန်ကုန်မြို့0954239